ကနေ့သာသနာတော်နှစ်2549ခုနှစ်လူရောဟာကောဇာတက္ကရ1368ခုကဆုံးလာဇန်14ရက်နေ့ညခရစ်နှစ်2006ခုနှစ်5လပိုင်း10ရက်နေ့ညရန်ကုန်တိုင်းဒေါ်ပုံမြို့နှင့်ကြည်စုရက်ကွက်သာသနာလင်းအောင်ကျောင်းတိုက်ကြီးအတွင်း၌စင်ကျင်းပပူဇော်အပ်သောဗောဓိပူဇာဓမ္မသဘင်ဝင်ဟောကြားအပ်သောနောက်ဆုံးစကားတရားမြတ်ရည်အမိပေးသောတရားတော်ပရိသတ်ရပါတရားနှင့်နောက်ဆုံးစကားတရားမြတ်ရည်အဲရောက်နောက်ဆုံးစကားတရားမြတ်ရည်မြည်ပေးတဲ့ဒီတရားကိုမဟောကြားမိမနာကြားမိမှာတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းထားသဗ္ဗညုမြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်ကြရအောင်အလုံးခေတ္တကဏညင်သက်စွာနေထိုင်ပြောဆိုပြီးတော့လက်အုပ်လေးတွေချီမျက်လွှာလေးတွေချထားပါရုပ်ဘတ်ပူဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ခုံတော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်အေနုဝါအနန္တောဗန္ဓမေတံဓမ္မတိသကံကံတိဓမ္မတိသ
ကြပါခြိုက်တယ်လို့ထိုင်နိုင်ပါလေဘယ်လိုထိုင်ပြီးတော့နားမလဲဟမ်ဦးဇင်းတို့အိန္ဒိယနိုင်ငံမှာနေစဉ်ကာလတော့ကဟုတ်ကဲ့ရပါအိန္ဒိယနိုင်ငံမှာနေစဉ်ကာလတော့တိရိနိုင်ငံကဘုရားကုဒေလာတယ်တရားဟောတဲ့ဘုန်းကြီးဘက်ကိုခြေတော်ကြီးဆင်းလက်ကြီးနဲ့ထောင်းဒါကလူမျိုးတစ်မျိုးနဲ့တစ်မျိုးယဉ်ကျေးမှုမတူတဲ့ကျွန်တော်မြန်မာမျက်စိနဲ့ကြည့်ဟဲ့ကြည့်ပါဦးဘုန်းကြီးဘက်ကိုခြေတော်ကြီးဆင်းပြီးဝေးထောက်ပြီးနားနေတယ်လို့ပြောမှာသူတို့နိုင်ငံနဲ့သူတို့ကတော့ okay နေတာပဲဟုတ်လားအဲကြောင့်ကျွန်တော်ဗုဒ္ဓဘာသာတွေကကာလဝတရားရှိပြီးသားဖြစ်ပါတယ်ကျမ်းမာရေးနဲ့ညီညွတ်အောင်သက်သာသလိုချမ်းသာသလိုထိုင်ပြီးတော့လာပါမနက်ဖြန်မှလည်းဥဇောနာဟုံးမယ်ဟုတ်လားအဲတော့နှစ်ညဆိုတော့တော်ကြမနက်ဖြန်ကျမှကိုယ့်အကူမထိုင်တဲ့လို့ဒူးနာကမှဒူးအောင်ကြီးနှိမ့်နေပြီးပစ္စည်းမကိုကြီးညက်နာကြီးပေါ်ပေါ်ပြီးတော့အဲ့ဒီကိုတော်လုံလို့ဒီကိုတော်နှိမ့်ဆက်လို့နေဟုတ်လားမေတ္တာပို့နေအောင်ပဲဘာတရားလဲနောက်ဆုံးစကားတရားမြစ်ပြီးတဲ့ကဲပရိသတ်လမ်းမြတ်ကဆုံလွမ်းွယ်ကျုံဆိုတဲ့အတိုင်းပဲဒီလာကြီးဟာပြိသက်တကယ်ဗုဒ္ဓရဲ့အဆုံးအမကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်လွမ်းစရာလာကြီးဆိုရောမှားပါမလားမှားပါပါဘုရားလွမ်းစရာရင်းနဲ့ပြည့်နေတဲ့ဗုဒ္ဓရဲ့အကြောင်းကိုခေါ်ကြမယ်ဆိုရင်လမ်းမြတ်ကဆုံလွမ်းွယ်ကျုံဆိုပြီးဦးဇင်းတို့ဒီတရားမျိုးတခါဟောဘူးပါလေဒါကြောင့်ဒီတခါတော့လမ်းမြတ်ပစုံရဲ့အကြောင်းတွေကိုရှေ့ပိုင်းမှာနည်းနည်းလေးပဲပြောပြီးတော့နောက်ဆုံးမှာလွန်စရာအကောင်းဆုံးကဆုံလာလေးအကြောင်းကိုပဲဟောပါမယ်ဟုတ်လားအဲပရိသတ်ရေမနှပ်ပါကြရင်ဘောဓိပင်ကြီးကိုတို့ပရိသတ်ပါလုံကြမလဲညောင်ရည်သွုံးမယ်ဘယ်ရည်နဲ့သွုံးမှာလဲဟမ်အဲဖိုင်တော့ရည်တဲ့ဟမ်ကိုယ်စနေလားမနဗ္ဗံမာကြောင့်မေဗုဒ္ဓရှင်တော်မြတ်ရဲ့နေတူးနေမြတ်ဖြစ်တဲ့ကဆုံလပြည့်နေ့အချိန်ခါကာလသမယကြီးမှာအာလုံသောထိုဓမ္မဆွေတော်မျိုးတော်ပုဗ္ဗပေါင်းသူတော်ကောင်းတို့ကမြတ်စွာဘုရားရဲ့ဓာတုစေတီဓမ္မစေတီဩဒိတစေတီပရိဘောဂစေတီလို့ခေါ်တဲ့စီရီလေးစုရဲ့မှာစီရီတဆူဖြစ်တော်မူတဲ့ဘောဓိပင်ကြီးကိုဟောရလားမှန်ပါပါဘောဓိပင်ကြီးဟာဘာစီဒီထိုက်တယ်လဲပရိဘောဂစီဒီနိစ္စတရားနေရာမှာဦးဇင်းတို့မဟောခဲ့ဘူးလားမှန်ပါပါဒါကြောင့်ပရိဘောဂစီဒီထိုက်တော်မူတဲ့ဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ကိုစားလောကကြီးအလယ်မှာတင်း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 နဲ့စံပယ်နေတဲ့ဘောဓိပူဇာပွင့်ကြီးမနဖန်ဆင်နှွင်းလို့ပြောကြမှာတဲ့ဘုန်းတော်ကြောင့်မသခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့နေတူးနေမြတ်တဲ့ကိုအကြောင်းပြုကြ၍မနဖန်ကဆုံးလာပြီနေ့အချိန်ကာလကိုဗုဒ္ဓဘာသာဝင်သူတော်ရှင်တို့ကဘာနိလို့ခေါ်ကြသလဲကုံမီလာကဆုံလာပြေကဆုံလာပြေဗုဒ္ဓနေမပြောဘူးလားဟမ်ပရိသတ်ဒီဘက်ကပြောတယ်ညောင်ရင်သွန်းလောင်းမဲ့နေပါဖေဟုတ်လားလူပြိုကြီးဤစားစကားပြောတာနဲ့အလွန်တူဟုတ်လားလူပြိုကြီးတရားဤစားစကားပြောမယ်ဆိုပြီးတော့နောက်ကနေလိုက်သွားရှင်းနာလဲရောက်ရဟုတ်လားတရင်ကျွတ်တော်မယ်ဟုတ်လားရင်ကျွတ်တော့မယ်ဆိုတော့သူပြောကျင်တဲ့စကားသူကသူစီထားပြီးသားဟိုကစောက်အောင်ပြီးရင်ကျွတ်တော့ဘာဖြစ်လဲဆိုတော့ဟိုမိထွန်းပွဲရောက်တော့မယ်လေဟုတ်လားအခုလည်းပဲကဆုံလာပြင်းနေဗုဒ္ဓနေပါလို့များပြောမလားလို့စောင့်နေတာညောင်ရည်သွုံးမဲ့နေပါဆိုဘာပြောမှမသိတော့ဟမ်အဲ့တော့မင်းကအဲ့ဒီလိုဖြစ်နေပြီမနဗ္ဗမတကဘာလုံးမရှိကြတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့ကနေတူနေမြတ်အဖြစ်တမန်လိုက်တယ်ကဆုံးနာပြည်နေသည့်ဗုဒ္ဓနေအဖြစ်နဲ့အလုံးကသတ်မှတ်လို့ထားလိုက်ကြတာ။ဘာကြောင့်ဗုဒ္ဓနေလို့ခေါ်ရတာလဲ။ပရိသတ်ရေကဆုံးနာပြည်နေကိုဗုဒ္ဓဘာသာဝင်သူတော်စင်အလုံးကဗုဒ္ဓနေလို့ခေါ်ကြတယ်လို့
ဟောရည်လေးအောင်ကြောင်းတိုင်ဓမ္မသဘင်ပွဲမှာဆင်နွေလို့ရောက်လာတဲ့အာလုံသောဥစဉ်တို့ရဲ့ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းတို့ကရောကဆုံလာပြီနေ့ကိုဗာနေလို့ခေါ်မလဲဗုဒ္ဓနေတဲ့ဒါဆိုရင်ဘာကြောင့်ဗုဒ္ဓနေလို့ခေါ်တာလဲဆိုရင်ဘယ်လိုပြောမလဲဘုရားမြတ်စွာဘုရားမြင့်တော်လူမှုရဲ့နေဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓနေလို့ခေါ်ပါတယ်တဲ့ဟောဒီရှိကတော့ဖြေပြီနောက်ကတက္ကမကြီးဒီနောက်တစ်မျိုးလောက်ဖြေကြည့်စမ်းပါနောက်တနေ့ဘာကြံသေးလဲအဲဒီရတော့တဏှာကြီးကြော်ကြော်လောက်ဟောပေးမယ်လို့စေကူတာဒါဒီတိုင်းဆိုရင်ရှင်းလိုက်မယ်ပြိတ္တိလိုက်ပြီးတော့ဆိုရအောင်လိုက်ပြီးတော့ဆိုမှမြင်မြန်လေးပြီးမယ်လို့ထင်တယ်ဟုတ်လားဆိုမယ်ဗျာဒိတ်ဘွားမြင်ဘောရိပင်သံဝေနိဗ္ဗာန်သံဝေနိဗ္ဗာန်ဗျာဒိဖွာမြင်ဗောဓိပင်သံဝေနိဗ္ဗာန်သံဝေနိဗ္ဗာန်သုဖွာပွင့်စံသုဖွာပွင့်စံဤလေးတံဤလေးတံမယံဆုံးပြည့်စံသုဘွားပွင့်စံသုဘွားပွင့်စံဤလေးတံဤလေးတံမယံဆုံးပြေစံမယံဆုံးပြေစံညနေမှာကောက်စီလာဟုတ်လားဒုပရိသတ်ကထင်တာကကဆုံလာပြင်းနေဆိုရင်မြတ်စွာဘုရားဖွားမြင်တော်မူတဲ့နေလို့ဒီလောက်လေးပဲအာယုံပြုကြတယ်ထင်လို့ကောက်ကံငါသောက်တိရှာဖွေပြီးတော့ရေးပြီးတော့လင်္ကာစီလာဟုတ်လားရာတိဘွားမြင်ဘောရိပင်သံဝေနနိဗ္ဗာန်သုဘွားပွင့်စံဤလေးဓမ္မယံဆုံးပြေစံ ਨੇ မြတ်စွာဘုရားရှင်ကိုတော်မြတ်ပွင့်တော်မူတဲ့ဖွားတော်မူတဲ့ဤလေးတင်မဟုတ်ဘူးပြိတ္တေဒီပင်ကရာမြတ်စွာဘုရားရဲ့လက်ထက်တော်ကာလကရေကသူမေတ္တာရှင်ရတိဘဝနဲ့ဖြစ်တော်မူခဲ့တဲ့ဥစဉ်တို့ရဲ့ဘုရားလုံးရဲ့ဘဝကာလမှာဒီပင်ကရာမြတ်စွာဘုရားရဲ့သာသနာမှာပဲဝိပဿနာတရားကိုအားထုတ်လိုက်အဲ့ဒီဘဝမှာပဲဥစဉ်တို့ဘုရားဟာနိဗ္ဗာန်ကိုတခါတည်းရနိုင်တယ်မရနိုင်ဘူးလားမရနိုင်ပါဘူးဒီပင်ကရာမြတ်စွာဘုရားရဲ့သာသနာမှာဝိပဿနာအားထုတ်ရင်နိဗ္ဗာန်ကိုရနိုင်တယ်ဆိုတာလေသူမေတ္တာရှင်အသိတည်တော်မူပါလေဒီပင်သိညာတော်လည်းပဲငါတယောက်တည်းနိဗ္ဗာန်ချမ်းသာကိုယူယုံနေတော့ငါဒီဘာများကြွတူလိမ့်မလဲတက္ကလောကလုံးမှာရှိကြတဲ့လူနဲ့ဗျမတ္တဝါပေါင်းတို့ကိုလည်းပဲငါကဲ့သို့သောနိဗ္ဗာန်ချမ်းသာရောက်ကြောင်းတရားကောင်းတွေကိုဟောပြနိုင်နဲ့တက္ကလောကလုံးမှာအမျက်ဆုံးသောဘုရားတဆူဖြစ်တော်မူရင်တော့ငါသည်လောကအကျိုးဆွေမျိုးအကျိုးအကုန်လုံးကိုငါဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်။ကဲဘလောင်းမြကြီးညိုစရာကောင်းတယ်လေဆိုရင်ပြိဿဖျားဖြစ်ပြီလား။မဖြစ်သေးဘူး။ဒီတော့ဦးဇင်းတို့မြတ်စွာဘုရားဟာပါရမီဖြည့်ခဲ့တဲ့ကာလတတ္တံဘလောက်ကြာခဲ့လဲ။လောကေတော်လေးသိခြင်းနဲ့ကဘာတသိကာလကတည်းကဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်မှာဗျာဒိတ်တော်ခံယူပြီးတော့ဘုရားဖြစ်တဲ့သူ့ကိုတောင်းလိုက်တာပြိဿိလေးတင်ခြေနဲ့ကဘာတသိအထက်ကလေးကဦးဇင်းတို့မြတ်စွာဘုရားဟာဘုရားစုမပန်ခင်ဘူးလားအေဘုန်းတော်ကြောင့်မသခင်ဘုရားရှင်ဖြစ်လာမယ်ဘုရားလောင်သူမေတ္တာရဲ့သင်ကြီးအဲ့ဒီမှာဗျာဒိတ်ခံတဲ့ဤကလည်းကဆုံးလာပြီနိဗ္ဗာန်နိဗ္ဗာန်ပဲဖျားဖြစ်တဲ့ဘဝမွေးတဲ့ဘဝမရောက်သေးဘူးเนาะဖျားဖြစ်ဖို့ဗျာဒိတ်ခံခဲ့တာကိုကဘယ်နေ့လဲဒါကြောင့်ဦးဇင်းတော်ကနံပါတ်1ဒီနေ့ကိုလူတော်တော်များများဟာမေ့မနေဘူးလားဒါကြောင့်ဟောဒီကဆုံးမနက်ပိုင်းရောက်လာမယ်ကဆုံးလာပြီနိတို့ပရိသတ်တွေဘောရိပင်ကြီးကိုရေသွန်းလောင်မယ်နေတို့နေမြတ်ကြီးတီ
အာလောသောဒုရယဓမ္မပေါင်းသူတော်ကောင်းတို့ပူဇော်နေတဲ့ဘုရားရှင်ကိုယ်တော်မြတ်လောင်းလျာသူမေတ္တာရှင်အသိဘဝဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်အရင်မှာတလောကလုံးမှာဘုရားပြည့်ရာအတွက်စုပံပြတိခံခဲ့တဲ့နေတုနေမြတ်မှာလည်းပဲကဆုံးလာပြီနေရမြတ်မင်္ဂလာပါပဲဟုတ်လားပြီးတော့ကဆုံးလာပြီနေကိုဘာကြောင့်ဗုဒ္ဓနေလို့သတ်မှတ်တာလဲဆိုတာလေးကိုတို့ပရိသတ်အာယုံပြုတ်လို့ရအောင်လို့ဟုတ်လားဒီတော့မြတ်စွာဘုရားလောင်းနိယတဗျာဒိတ်ခံပြီးတော့ဘုရားစုပန်ခဲ့တဲ့နေ့ဒီဘယ်နေ့လဲကဆုံလာပြီနေ့အချိန်အားဖြင့်ပြောရင်လွန်ခဲ့သောဘုရားမပြစ်မီကာလ၄သိန်းချင်းနဲ့ကဘာတသိမ့်မတိုင်းငယ်ကာလကလေးကဆုံလာပြီနေ့ဒီအာလုံးသောဒုဗ္ဗတဘာသာဝင်သူတော်စင်တို့အတွက်တန်ဖိုးကြီးမားတဲ့ရဲ့မြတ်မင်္ဂလာဟုတ်ရလားမြတ်စွာဘုရားလောင်းတာသူအကျိုးလေးတစ်ခုတည်းကြည့်ပြီးတော့နိဗ္ဗာန်ချမ်းသာဝင်သွားမယ်ဆိုရင်ကိုယ်တိုင်ကောပင်မန်းစရာလိုရဲ့လားလိုပါဘူးခင်ဗျာကိုယ်တိုင်မပင်မန်းတဲ့အတွက်ဘုရားလည်းဖြစ်လာမှာမဟုတ်ဘူးဘုရားမှဖြစ်မလာဘူးဆိုရင်ဒုပရိသတ်ပေါင်းသူတော်ကောင်းနေဘုရားရှင်ရဲ့သာသနာနဲ့တွေ့ခွင့်ဆိုတာကြုံမှမှာလားအေးဒါကြောင့်နေသူနေမြတ်ကိုတွေ့တဲ့အခါမှာကျွတ်တို့မြတ်စွာဘုရားဘုရားမဖြစ်ခင်ကာလနိယတဗျာဒိတ်ခံလာတဲ့ဟိုသူမေတ္တာယတိဘဝကကဆုံလာပြည့်နေလေးကိုရောမိလို့ရပါမလားရပါပါလေသင်ရှင်နဲ့ကဘာတသိဘုရားလောင်းပါရမီဖြစ်တော်မူလာလိုက်တာပြိဿယေမေတော်မာယာရဲ့ရွှေကြာတိုက်ကဖွားမြင်တော်မူခဲ့တာရောဘယ်နေလဲလို့မေးရင်ဘယ်လိုပြောမလဲမလီတော်လိုက်တာဒါဆိုရင်အဲ့ဒီကဆုံလာပြည့်နေကြတော့မဟာတက္ကရဘယ်နှခုနဲ့လဲအဲ့ဒီကောင်ဘာမှအဆင်ပြေတာဟုတ်လားဒီမှာတရားကြော်သွားပြီဒီဘက်ကဟုတ်လားမဟာတက္ကရ68ခုနဲ့ကဆုံလာပြည့်နေရောက်တဲ့အခါကျပြန်တော့လည်းပဲဘဝပါရမီဖြည့်တော်မူလာတဲ့ဥစဉ်တို့ရဲ့ဘုရားရှင်ကိုယ်တော်မြတ်လုံးမဏိတမောအင်းညင်းတော်လို့ခေါ်တယ်ဟိုဘက်ကိုသွားရင်လည်းပဲမေတော်မာယာရဲ့ကပိလုမေတော်မာယာရဲ့ဒေဝဒဟတိုင်းပြည်ဒီဘက်ကိုကြည့်လိုက်ပြန်တော့လေဖခင်သုတ်တော်ဒနမင်းကြီးရဲ့ကပိလုနေပြည်တော်ကြီးဒီနှစ်ခုရဲ့ကြားမှာပြိသက်ပါရှိတယ်လုံးမဏိအင်းညင်းတော်ဆိုတာဒီကနေ့အထိရှိမနေဘူးလားဧရာယောမိမိရဲ့ဘခင်ကြီးဘဝကနေပြီမိမိရဲ့မိခင်ဘခင်ဘဝမှာတော်မှပြိဿယေနှစ်နိုင်ငံတို့ရဲ့အကြံမှာပွင့်နေတဲ့အင်းကြီးမင်းကြီးရဲ့အလဲမှာမြတ်စွာဘုရားလောင်းကိုဖွာတော်မူခဲ့ရတာမေရောမာယာကနေပြီးတော့ဒီဝတဟကမောင်တော်သုတ်ပဗုဒ္ဓနဲ့ဆွေတော်မျိုးတော်တွေကိုမခံရင်လွန်းလို့ဟောဒီမှာရွှေရင်ထဲမှာကြာတိုက်ထဲမှာသာလရတနာကိန်းအောင်နေပြီဆိုတာကိုပြခြင်းနဲ့အတွက်သွားလိုက်တာလန်ခိမှာဘယ်မှာဖွားမြင်လဲမဟာတက္ကရ68ခုနဲ့ကဆုံလာပြီနေမှာလုံးမဏိသာမောအင်းရှင်တော်မှာဟောဒီလောကီရဲ့မှာဘုရားတဆူဖြစ်ပေါ်ဖို့ရန်အတွက်သရိုသာကောင်းရဏာကိုဖွားမြင်တော်မူလိုက်ပါပြီအာဇာနီယောက်ျားမြတ်တပါလောကီအလယ်မှာပွင့်လာတာသည်ပြိဿတ်ပင်နေတယ်မဟာတက္ကရ68ခုနှင့်ရကဆုံလာပြီနေနေခင်ကာလဓမ္မမွေလည်းတစ်ချိန်ချိန်ပေါ့လေလုံမဏိသာမောအင်းညင်းတော်ရဲ့မှာလောကကြီးအလယ်မှာအာဇာနီအမျိုးသားတယောက်ပြိဿတ်ပေါက်ဖွားမလာဘူးလားညောကဆုံလာပြီဘယ်နှခုပြီးသွားပြီလဲသူမေရာယသိဘဝနိယတဗျာဒိတ်ခံတော်မူစဉ်ကာလကလည်းပဲကဆုံလာပြီနေပါပဲမဟာတက္ကရ68ခုနှစ်ကဆုံလာပြီနေမှာလည်းပဲမေရောမာယာရဲ့ရွှေကြာတိုက်ကနေဦးဇင်းတို့ရဲ့ဘုရားလောင်းအမျိုးကောင်းသားကိုဖွားမြင်တော်မူလို့လောကကြီးမှာတင့်တယ်လိုက်တာအာဇာနီယောက်ျားတပါလောကကြီးရောက်လာတာပြိတ္တိမင်္ဂလာမရှိဘူးလား
အဲ့ဒီကနေပြီးတော့မြတ်စွာဘုရားလောင်းဖြစ်လာမြတ်စွာဘုရားဖြစ်လာမယ်ဘုရားလောင်းသိတ္တထမင်းသားဟာပြိဋ္ဌာန်ကြီးထီနှံကိုဘယ်နဲ့ခံယူဆံယူလိုက်လဲပြိဋ္ဌာန်သတ်တော်ဘလောက်မှာတောထွက်တယ်လဲသတ်တော်29နှစ်ရောင်နေအချင်းရမသူဘာသူရမလို့ခေါ်တဲ့ရွှေနန်းကြီးကသုံးဆောင်ရတော်ရယာဗိမာမြောက်သာရွှေစင်းနဲ့တူခဲ့တဲ့ခြေစနီးမယားကိုလည်းထားခဲ့ပါပြီ။ယင်းနေနှလုံးသားထဲမှာအမြဲတည်နေတဲ့သားတော်ရဟုလာကိုလည်းစွန့်ခွာလို့ထားခဲ့ပါပြီ။တဲ့အရင်ကြီးဆုံးမိတ်ဆွေဖြစ်တဲ့ကျွန်ရင်မောင်ဆန်တယောက်တည်းကိုခေါ်ပြီးတော့ပြိဋ္ဌာန်ရင်တိရိစ္ဆာန်ဖြစ်တဲ့ကဏိကမြင်းနဲ့တောထွက်တဲ့ဘဝကိုမရောက်ခဲ့ဘူးလား။ပရိသေအဲ့ဒီမှာတောထွက်တော်မူလာတဲ့ကျွန်းတို့ဘုရားရှင်ဒုက္ခရစရိယ6နှစ်ကြာအောင်ပင်ပင်ပန်းပန်းစင်စင်ရဲ့ရဲ့နဲ့ကျင့်တော်မူလိုက်တာတတ်တော်အဖြစ်ပရိသေပြောကြည့်ပါဦးဘယ်အရွယ်မှာဘုရားဖြစ်တော်မူလဲမလီဒီနေ့ဗုဒ္ဓဘာသာပြန်ဟောရတာဟုတ်လားတတ်တော်35နှစ်မှာကျွန်းတို့ဘုရားဘာဖြစ်တယ်ဘယ်မှာဖြစ်เออไอ้นี่เนาะมหาตกฤเนี่ยตั่วไล่တော့เป็นเนี่ยကိုยောက်ลาပြီလေมหาตกฤเตียသုံးခုเนี่ยกสงลาပြီนี่ญาญโมตောက်ยาฉิงกาละมาโลกาသုံးมามาตะเปญญูพญาศีอภิญเนี่ยป่วนท้อบอลาเกไล่ตาปริตัยกสงลาပြီนี่ยะญะมิงคลาบาเป็นဟုတ်တယ်မဟုတ်လားဒီပရိသတ်အဲ့ဒီကဆုံလာပြည်နေကြတော့မဟာသက္ကရေတရား3ခုနှစ်ဟုတ်လားဒီတော့မဟာသက္ကရေတရား3ခုနှစ်ရောက်လာပြီဆိုတဲ့နေ့ကဆုံလာပြည်နေကြတော့လေဖယားလောင်တိတ္တထမင်းသားဟာဥရဝေလာတော်ကနေပြီးတော့တခါအဲ့ဒီမှာနေတန့်ဆင်ပြီးတော့တပိတ်ကိုယူဘယ်ကိုကြွလာတယ်လဲဆိုရင်ဒီမှာအဇပါလညောင်ပင်ရှိတဲ့ဟုတ်လားအဇပါလညောင်ပင်နဲ့ဗောဓိပင်ရှိတဲ့ဗောဓိမန္တန်ကိုကြွလာတဲ့အခါမှာကြားထဲမှာဘသူကနေပြီးတော့ဗာကတ်တယ်လေသူဇာတာအမျိုးသမီးတို့ရဲ့ရွာထိပ်ကညောင်ပင်ကြီးမှာထိုင်နေတဲ့အခါဆွမ်းခံဖို့အချိန်စောသေးတယ်တဲ့ငါဒီနေရာမှာခိတ္တခဏသတင်းသုံးမယ်ဆိုညောင်ပင်ကြီးအောက်မှာထိုင်နေတဲ့အခါအဲ့ဒီမှာသူဇာတာအမျိုးသမီးကလည်းမလုပ်တယ်လဲဆိုရင်နေ့တိုင်းနေ့တိုင်းဒီညောင်မင်းကြီးအောက်မှာလာပြီးတော့သားလိုခြင်းလို့သားဆူပန်မနေဘူးလားသားဆူပန်နေတဲ့အခါကျတော့မြတ်စွာဘုရားထိုင်နေတာလည်းတွေ့ရကိုတော်မြတ်ရဲ့တင့်တက်သက်ပေတဲ့အသွင်ပြင်ဟာအဲ့ဒီမှာကလေးကပေါ်လွင်ထင်ရှားနေပြီဟုတ်လားအဲ့တော့သူဇာတာကြည့်ပြီးတော့ဝမ်းသာလိုက်တာဟဲ့ကြည်စမ်းခါတိုင်းငါသားစုပန်းနေတဲ့ရုပ်ပဇိုးကြီးကဒီနေ့တော့ကိုဟန်ထင်ထင်ပြပြီးတော့ငါ့ကိုငုတ်တုတ်ကြီးထိုင်ဆောင်နေတာဟင်ဆိုပြီးတော့အဲ့ဒီနေ့ကျမှပဲသူဇာတာအမျိုးသမီးကနှုတ်ကနာဆွမ်းနေချက်ယူလာပြီးတော့ရွှေခွက်နဲ့ထဲအဲ့ဒီရွှေခွက်ကြီးပါတခါတည်းဘုရားလောင်းကိုမလူလိုက်ဘူးလားမြတ်စွာဘုရားလောင်းဒီအဲ့ဒီရွှေခွက်ကိုအလူခံနှုတ်ကနာဆွမ်းနေတဲ့ကွာရွှေခွက်ကိုအလူခံပြီးတဲ့အခါဟောဗနာသွားလိုက်တာအိန္ဒိယရောက်ခုတဲ့လူတွေဆိုရင်ဟောလို့ပြောလို့သိကောင်းပါတယ်ဟောဗနာဖြတ်လျှောက်သွားရင်နေရင်စရာမြစ်ကလည်းအဲ့ဒီမှာရေတွေတွန်တွန်စီးပြီးတော့နေရင်စရာမြစ်ကမ်းမှာရေတန့်စင်ပြီးတဲ့အချိန်ဟောဒီရွှေခွက်ထဲကနုကနာဆောင်ကိုဘုရားလောင်းသည်49လုံးဖုံးပေးတော်မူတယ်ဘယ်လောက်ဖုံးပေးလဲ49လုံးဘုံမေတော်မူပြီးတဲ့အချင်းရွှေခွက်ကြီးကိုသစ္စာဒိဋ္ဌံပြုပြီးတော့ငါသည်ဒီနေ့ဘုရားဆင်းစီဧကံဖြစ်မယ်မှန်ရင်ဟောဒီရွှေခွက်ကြီးသည်ရေညာတို့သာဆန်တတ်ပါစေရေဆုံးတို့မမျောပါစေနဲ့တဲ့ကဲပရိသတ်ရေဟာစုံရာကိုသွားသလားအညာကိုပြန်တတ်သလားတကယ်တဘာဝအတည်းဆိုရင်ဒီရွှေခွက်ကြီးဟာရေစုံကိုမျောမလားရေညာကိုဆန်တက်မလားအခုမြတ်စွာဘုရားလောင်းရဲ့တစ္ဆာဒိဋ္ဌံဟာပြိဿမြင်လိုက်ရတာနဲ့ထင်ရှားတဲ့အသွင်ဟာပြမနေဘူးလားပြောတခါတည်းဘုရားလောင်းရဲ့တစ္ဆာဒိဋ္ဌံကျမ်းနဲ့ရွှေခွက်ကြီးကတခါတည်းရေညာကိုဆန်တက်ပြီးတော့မှတဖြည်းဖြည်းရေထဲမြုပ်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 သွားလိုက်တာ
ရှိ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 ဘုရားတွေတုန်းကလည်းဒီလိုပဲသစ္စာဒိဋ္ဌံပြုရွှေပွဲမျောပြီးတော့ရေအောက်ထဲကကာလန္တရာကြီးနေတဲ့နားမှာရွှေပွဲတွေရောက်နေတဲ့အခါရွှေပွဲချင်းသွားပြီးတော့ဂျမ်းဆိုထိတဲ့အခါကျမှအဲ့ဒီအခါကာလန္တရာကြီးကမဖြစ်နဲ့တရင်နိုးပြီးတော့ညှိလိုက်သေးတယ်ဘုရားတွေကလည်းပွင့်ပွင့်နိုင်လုံးနဲ့ကွာလည်းဟလာဘုရားတဆူနဲ့တဆူကြကြမှာနိုးတဲ့ကာလန္တရာကဘုရားတွေပွင့်လုံးလို့ညှိတယ်လေဟုတ်လားအဲ့ဒီကနေမှမြတ်စွာဘုရားလောင်းဟာဒီဘက်ကိုကြွလာတဲ့အခါမှာတုတ်တိယ20လှူဒန်းနဲ့မျက်ရှိဆုပ်ကိုအလူခံမျက်ရှိဆုပ်ကိုအလူခံပြီးတော့မှဒီဘက်ကိုဆက်ကြွလာတဲ့အခါမှာမဟာဗောဓိမန္တန်ကိုရောက်တော်မူတယ်။ဒါကဒုပရိသဗုဒ္ဓဝင်ကိုမိမှဆိုလို့အကျဉ်းအနေနဲ့မြန်မြန်ပြောပြတာပါ။တိပိသားတဲ့မို့လား။မသိပါဘူး။ဟမ်ဒီအကောင်တိတယ်ခင်ဗျားတို့မသိဘူး။ဟုတ်လားအဲ့တော့မှတုတ်တိယငစဉ်လူတဲ့မျက်ရှိဆုပ်ကိုတကားတဲ့ဘောရိပင်အောက်မှာဒိဋ္ဌံပြုပြီးတော့ကျဲချလိုက်တဲ့ခါကျမှအပရာစိတရွှေပလင်ဆိုတာပေါ့မလားဘုရားဒါကြောင့်အပရာစိတပလင်တော်ကြီးပေါ့တော်မူတဲ့နေရာဒီဘောရိပင်ကြီးနဲ့กินလို့မရပါဘူးဘောရိပင်ကြီးဒီလေအပရာစိတရွှေပလင်တော်ကြီးနဲ့กินလို့မရပါဘူးတဲ့ရရဲ့လားအဲတော့မြတ်စွာဘုရားတော်ဟာအဲ့ဒီဘောဓိပင်အောက်ကရွှေပလင်တော်ပေါ်မှာပဲကစုံလပြည့်နေညံ့နေချမ်းကစပြီးတော့ဖျားမဖြစ်မချင်းဟောဒီပလင်ပေါ်ကငါမထတော့ဘူးဆိုတော့ယောက်ျားမြတ်တို့ရဲ့ခိုင်မာတဲ့တန်ဓိဋ္ဌံချက်ချပြီးတော့မှအဲ့ဒီမှာရှုပွားလိုက်တဲ့အာနာပါနကမ္မထာပရိသတ်ရေနေမဝင်မိကာလမဒေဝဗုဒ္ဓမံစတဲ့အောင်ပြီးတော့မှအာဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမစ္ဆုမံအဘိသင်္ကာရမံလို့ခေါ်တဲ့မံ၅ပါးကိုတဆင်ပြီးတဆင်အောင်မြင်နိုင်နေနိုင်ပြီးတဲ့အခါဟောမြတ်စွာဘုရားလောင်းရဲ့ကိုတော်အယောင်ဤခါကြည်လင်ဝဲပနာပြီးတော့ညဉ့်ဦးယံမှာပုပ္ပေနိဝါသနုတ္တိညာနဲ့ရှင်ဘဝအစဉ်အဆက်ကအကြောင်းတွေပြန်ပြီးတော့မြင်နိုင်တဲ့ဉာဏ်လေးစတင်ပြီးတော့ရတယ်။ဘယ်မှာရတာလဲ။ဉာဏ်ဥယံဘယ်နေရာမှာရတာလဲ။မဟာဗောဓိအောက်ကရွှေပလင်တော်ရဲ့အပေါ်မှာစတင်ပြီးတော့ရနေတယ်။ဘုဗ္ဗေနိဝါဒဉာဏ်ပြီးတဲ့အခါမှာဒိဗ္ဗစကုဉာဏ်နတ်မျက်စီတမ်းများအကုန်လုံးကိုထင်ထင်ရှားရှားနဲ့မြင်တွေ့နိုင်တဲ့ဉာဏ်ကိုရလိုက်ပါပြီ။တလောကလုံးမှာရှိနေတဲ့တတ္တဝါအပေါင်းတို့ရဲ့အဖြစ်အပျက်အကုန်လုံးကိုသိမြင်တော်မူနိုင်တဲ့ဒိဗ္ဗစက္ခုဉာဏ်နဲ့သံကောင်းရန်အချင်းကြတော့ရရှိတော်မူရမှာပြီ။ဒီတော့ဉာဏ်တော်ဘယ်နှများဘယ်နှမျိုးရသွားပြီ။ဘောဘေနိဝါသဉာဏ်ဒိဗ္ဗစက္ခုဉာဏ်နံပါတ်3ရတဲ့ဉာဏ်ကပရိသေဟိဘာဉာဏ်လဲအာတဝခယဉာဏ်နဲ့မိုးတောင်ရန်ရောက်လာပြီဆိုတဲ့အခါကျတော့ပရိသေဟိကိလေသာအကုန်လုံးကိုဖိရှားတပြတ်လိုက်တဲ့အာတဝခယဉာဏ်ရပြီးတဲ့အချိန်တစ်ဆက်ထဲမှာပဲလောကအလုံးမှာရှိတဲ့တရားအလုံးကိုသိမြင်တော်မူတဲ့သဗ္ဗညုတ္တရွှေဉဏ်တော်ကိုကဆုံလားပြည့်နေမိုးတောင်ရံမှာဖယားမရတော်ဘူးလားအေးပရိသတ်ဒီနေရာလေးကိုရအောင်ဦးဇင်းတို့ပြောလာတာတခြားမဟုတ်ပါဘူးဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုတော်မြတ်မှန်ငါးပါးကိုအောင်မြင်ခဲ့တာလေမှာဘောဓိပင်ကြီးရဲ့ချင်းရင်ကပလင်တော်ပေါ်မှာပါပဲဘုဗ္ဗေနိဝါဒဉာဏ်ဒိဗ္ဗစကုဉာဏ်အာသဝခယဉာဏ်လို့ခေါ်တယ်။ဉာဏ်တော်အစဉ်စဉ်ကနေအလုံးစုံသောတရားတွေသိတော်မူတဲ့သဗ္ဗညုတ္တရွှေဉာဏ်တော်ကြီးရလိုက်တာလေ။မဟာဗောဓိပင်ကြီးရဲ့ခြေရင်းမှာပေါက်လာတဲ့အပရာဇိတာရွှေပလင်တော်ကြီးပေါ်မှာရတော်မူခဲ့တာပါ။ဟုတ်လား။ဒါကြောင့်မြတ်စွာဘုရားရဲ့ဖျားဖြစ်ရေးမှာပရိသတ်မဟာဗောဓိပင်ကြီးဟာအရေးအကြီးဆုံးအထောက်အပံ့အနေနဲ့ပါမလာဘူးလားတခါအဲ့ဒီကနေမှမြတ်စွာဘုရားကဆုံလာပြီနေဖျားဖြစ်တော်မူပြီဆိုတဲ့အချိန်ကစပြီးတော့ဘယ်လူပင်နဲ့ဘယ်ပြန်မာကိုမှတရားမဟောသေးဘဲနဲ့တတတတ္တဟာစံမြန်းလိုက်တာပရိသတ်ရေပထမဆုံးဖျားဖြစ်ပြီးပြီးရင်ခொနှစ်ရက်ဒီဘယ်နေရာမှာစံမြန်းလဲဖျားဖြစ်ပြီးပြီးရင်ပထမဆုံးခொနှစ်ရက်ဘယ်မှာစံမြန်းတယ်လဲ
ဟောကျုပ်ကကျွတ်တော်ပရိသတ်ကိုအထင်ကြီးပြီးတော့ငါဒီတရားများဟောရင်ပြင်းနေမလားလို့အောင်းမိတာပရိသတ်ရေဘောဓိပင်အောက်ကရွှေပလင်တော်ပေါ်မှာမြတ်စွာဘုရား9ရက်9လီသတင်းသုံးတော်မူတဲ့အတွက်ကြောင့်ပန်လင်ကတတ္တဟဆိုတာပထမဆုံးတတ္တဟအနေနဲ့ပေါ်မလာဘူးလားပေါ်ပါတယ်ဗျာတို့ပရိသတ်ကလည်းနှီးလိုက်တာဒါကြောင့်မြတ်စွာဘုရားဖျားဖြစ်ခဲ့တာလေဘောဓိပင်အောက်ကရွှေပလင်မှာဖျားဖြစ်ပြီးပြင်ခொနည်းရဲ့ပတ်လုံးပထမဆုံးစံမြန်းတဲ့တတ္တဟသည်လေဘောဓိပင်အောက်ကရွှေပလင်ပေါ်မှာပန်လင်ကတတ္တဟဖြစ်နေမဆန်ခင်ဘူးလားဆန်ပါပါဒါကြောင့်ပရိသတ်ရေဟောဒီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဖျားဖြစ်အောင်စွန့်ဆောင်တဲ့အချိန်မှလေဘောဓိပင်ကြီးကကြောင်းအဖြစ်နဲ့အရေးအဝါသာပြီးခဲ့ပါတယ်ဖျားဖြစ်ပြီးတဲ့အချိန်တတ္တတ္တာစံမြန်းတဲ့အခါမှလည်းပဲဖျားရှင်ကိုယ်တော်မြတ်ကြီးခொနည်းရဲ့တိုင်တိုင်ကျောင်းအပြင်းတဲ့တည်ရင်သုံးတော်မူခဲ့တဲ့မဟာဗောဓိပင်ကြီးကဲဒီညောင်ဘုဒ္ဓဟိပင်ကြီးဟာပရိသတ်ညောင်ပင်လို့ပြောလို့ရသေးရဲ့လားမြတ်စွာဘုရားကြောင်းအဖြစ်နဲ့အရေးအကြီးဆုံးဖျားဖြစ်ပြီးပြင်ပထမဆုံးအချိန်မှာတည်င်းသုံးခဲ့တဲ့ဗောဓိပင်ကြီးဟာဗောဓိရွှေကြောင်းကြီးဆိုရင်ရောမှားပါမလားမှားပါပါဘုရားအေးဒါကြောင့်မြတ်စွာဘုရားရဲ့အသောအဆောင်မှန်သမျှသည့်ပရိဘောဂဇေတိထိုက်တော်မူကြတဲ့အတွက်ကြောင့်ဟောဒီလိုကဆုံးနာမည်နေကာလသည်တဲ့ရန်ကုန်မြို့မှာသာဒီနေ့မိုးရွာနေတာပြိဿမနှက်ပန်ကြရင်နေပူအောင်မှာဟုတ်လားတနင်္ဂနွေလုံးအတိုင်းတာတက္ကမလုံးဒီဘက်ကအာရှတခွင်ကြည့်လိုက်ရင်ပြိဿဒီအချိန်ဟာနေအပူပြင်းဆုံးရာသည်ရောက်မနေဘူးလားရှင်းလူကြီးတွေကပြောတယ်မို့လားကဆုံနေုံဗါတယ်လေဆွေဆွေခုံနေခုံနေရတာဟုတ်လားဦးစင်းတော်ဟိုတနေ့ကတော့ဟိုမှာလက်ရက်စမ်းမှာเจ้าเสียเจ้าอาเสียรอหิเตเนี่ยฤดีบ่อุเซนนี่เนี่ยเสียรอตักผู้บ่าวตักจีบ่าวဆိုတော့ตက်ตွားလိုက်တာပြိတ္တဲ့ဇောเนี่ยตက်ตွားလိုက်တာဖွေရောတော့အင်္ဂရီဘောဆိုတော့အပေါ်ရောက်มาပြုတ်ကြมาလဲကြောက်သွားပြူလိုက်တာလဲအောက်ကချစ်ချစ်ကိုတောက်နေဟာလာအ мян ကိုဆင်းပြေလာအဲ့ဒီမှာဩကဆုံနေကိုဆွေ့ဆွေ့ခုံမှန်လိုက်တာလို့ဒီတော့အလုံးပူပြင်းเนี่ยကဆုံละญาติကြီးมาဘောဓိပင်ဒီပြိတ္တဲ့လူသားမဟုတ်ပါဘူးတဲ့သို့တော့ရက်စွာဘုရားသတင်းသုံးတော်မူခဲ့တဲ့ဘောဓိပင်ဒီပရိဘောဂဇေတိထိုက်တာကိုအာယုံပြုပြီးတော့ဟောဒီဘောဓိပင်ကြီးကိုအေးချမ်းပြီးတော့ရှင်သန်ကြီးထွားနိုင်ဖို့ဒုပရိသတ်ကမနက်ဖန်ဘောဓိပူဇာအနေနဲ့အားလုံးလဲဟောဒီပင်ကြီးရဲ့ပင်စီမညောင်ရည်တွေသွန်လောင်းပြီးတော့မြတ်စွာဘုရားရဲ့ဂုဏ်ကိုအာယုံပြုလို့ပူဇော်ကြမှာဒါကြောင့်ကဆုံလာဆိုတာကဆုံညောင်ရီသွန်းတဲ့လာဆိုတာဗုဒ္ဓဘာသာဝင်သူတော်စင်တို့အတွက်လာပြည့်နေ့နေတူးနေ့မြတ်ဒီပရိသတ်ရင်ဖြောင်းလို့ရပါမလားရပါပါဗျာ။အာယံဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်မှာဗျာဒိဋ္ဌောခံတော်မူခဲ့တာလေကဆုံလာပြည့်နေ့ပါပဲ။မဟာသက္ကရေ68ခုကဆုံလာပြည့်ရောက်ပြန်တော်လည်းပဲမေရောမာယာရွှေကြတိုက်ကနေဘုရားရှင်ကိုယ်တော်မြတ်ကိုဖွားမြင်တော်မူခဲ့တဲ့ဤသူနေမြတ်ပါပဲမေရောမာယာဖွားမြင်လိုက်ခဲ့ဟောဒီအမျိုးကောင်းသာတိတ်တံမင်းသားဘဝကနေပြီးတော့လောကသုံးခွင်ဘဝမြင်မှာတဆူဒီသောတပိညုတာဘုရားရှင်ဖြစ်တော်မူခဲ့တာကလည်းမဟာသက္ကရေတရားသုံးခုနှင့်ကဆုံလာပြီနေ့အချိန်ခါကာလပဲဖြစ်ပါれဒီတော့ကဆုံဘနဆုံပြည့်သွားပြီ။အေးဒါကြောင့်အာလုံးသောဒုရကဓမ္မပေါင်းသူတော်ကောင်းနေမနှက်ပန်ကြရောက်လာပြီကဆုံလာပြီနေ့မှာအလောင်းတော်ဘဝကနေဖျားဖြစ်တော်မူတဲ့တန်အောင်နဲ့အာယုံပြုခွင့်ရမသွားဘူးလားဦးဇင်းတို့ဘုရားကိုကြည်ညိုရတယ်ဆိုတာပြိတ္တရေဘုရားဘဝရောက်မှမဟုတ်ဘူးအလောင်းတော်ဘဝတည်းကစိတ်ဓာတ်ဟာဗုဒ္ဓရှင်တော်မြတ်ဟာမြင့်မြတ်မလာဘူးလားမြင့်ပါပါဘုရားစဉ်းစားကြည့်လားလူသားအလုံးဟာပြိတ္တရေတော်တော်များများကကိုယ့်ဘို့ကြည့်သလားသူများဘို့ကြည့်သလားကိုယ့်ဘို့ကြည့်ပါပါဘုရားကိုယ်သာအစဉ်ပြေမယ်ကိုယ်သာရမယ်ကိုယ်သာခံစားခွင့်ရမယ်ဆိုရင်ပြိတ္တရေကိုယ့်အတွက်ပဲကြည်တတ်ကြတာပါပဲကိုယ်ကလွင့်ရင်ရောပြိတ္တတခြားလူသားတွေတဲ့ကိုယ့်ရဲ့ဇနီးမယားသားသမီးမြင်းမြစ်တွေကိုပဲအရင်မကြည့်ဘူးလားကြည့်ပါပါဘုရား
အတ္တအလွန်များတဲ့လောကကြီးထဲမှာပရအကျိုးအတွက်ကိုပြိတ္တိုင်လေးတင်ချီနဲ့ကဘာတသိကြီးအနစ်နာခံပြီးတော့ဖြည့်စည်းခဲ့တဲ့ဘုရားဆိုတာလောကကြီးအလယ်မှာရှာလို့ရှိသေးရဲ့လားအဲ့ဒီခရေကကျွတ်တို့မြတ်စွာဘုရားဟာပူဇော်ရတာမတန်ဘူးလားတန်တယ်ဒါကြောင့်ဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ကဆုံလာပြင်းဒီအကြောင်းလေးတွေသာဟောကြားပြောကြားမယ်ဆိုရင်လွန်စရာကာလလေးတွေပါပဲဟောဒီမင်္ဂလာမြတ်စွာဘုရားလက်ထက်တော်ကာလတော်ကနိယတဗျာဒီခံခဲ့တာလည်းလေကဆုံလာပြင်းဒီပါပဲမဟာသက္ကရေ68ခုနှင့်ဟောဒီလောကကြီးထဲမှာအာဇာနည်ယောက်ျားဖွားမြင်လာတာလည်းကဆုံလာပြင်းဒီပါပဲမဟာသက္ကရေ103ခုနှင့်ကဆုံလာပြင်းဒီယောက်ျားတော်လည်းပဲလောကကြီးအလင်မအလုံးစုံကိုတည်တော်မူတဲ့သဗ္ဗေညုတဉာဏ်ရှင်ဘုရားရှင်ဖြစ်တော်မူခဲ့တာလည်းကဆုံလာပြင်းဒီပါပဲပြီးတော့ပရိသတ်မဟာသက္ကရေ148ခုနှင့်ကဆုံလာပြင်းနေကြတော့ဘုရားရှင်ဘာဖြစ်သွားပြီလဲပြိဋိဗံဆန်သွားပြီကဲပြိဋိဗံဟိုမဖြစ်ခင်နိယတဗျာဒိခံနဲ့လာပြင်းနေတွေဟာတည်ညူးဝယ်ตายာပွဲမကောင်းဘူးလားမှန်ပါတယ်ဗျာလောကကြီးအလင်မအာဇာနိယောက်ျားဖွားမြင်ခဲ့တဲ့နိယာလည်းကြည်နူးဝယ်ကောင်းလာပါလေတလောကလုံးမှာဘုရားဖြစ်တော်မူခဲ့တာလေဒီနူးဝယ်ကောင်းလာပါတယ်တဲ့ဟောဒီမှာသက္ကရေ148ခုနဲ့ကဆုံလာပြည်နေကြတော့ပြိတ္တရေနှလုံးသားတွေမပူရဘူးလားမပူရပါဘူးဗျာပူလိုက်ရတာဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားရဲ့ကဆုံလာပြည်ဗုဒ္ဓနေ့ဆိုတာကအလွမ်းနေနဲ့ပြိတ္တရေပျော်စရာတွေဒွန်တွဲလို့မနေဘူးလားလောကကြီးအလဲမှာကြည်နူးဝယ်ကောင်းတဲ့နိယတိလည်းဟောဒီကဆုံလာပြင်းနေတဲ့မှာရှာရင်တွေ့နေပါလေလောကကြီးအလဲမှာလောကမျက်လုံးကြီးကွယ်သွားခဲ့တဲ့နေဒူးနေမြတ်ဟာလည်းဟောဒီကဆုံလာပြင်းနေပါပဲနော်ဒါကြောင့်ဦးဇင်းတို့ဒီကနေ့ညမှာခြင်းနာကမြတ်စွာဘုရားရဲ့ဗုဒ္ဓနေ့ကြီးမှာမြတ်စွာဘုရားပွင့်တော်မူခဲ့တဲ့ဗောဓိပင်ကြီးကိုဗောဓိပူဇာအဖြစ်နဲ့ပူဇော်နေတဲ့တို့တရားဓမ္မတွေကိုယ်တိုင်ချွေးနဲ့ခတ်ပြီးတော့ရေတွေလောင်းပြီးတော့ပူဇော်သလိုမြတ်စွာဘုရားရဲ့တရားဓမ္မတွေနဲ့ပူဇော်ရင်ရောတန်ဖိုးတွေမများဘူးလားမှန်ပါပါဘုရားဧရာယမသက္ကရေအချင်းအပြင်ကြည့်မယ်ဆိုရင်မသက္ကရေ148ခုနှစ်ရဲ့ကဆုံလာပြည့်နေ့အညာကျန်ကာလနေရာအပြည့်ကြည့်မယ်ဆိုရင်လေကုသနာယုံမြေမန္နာမင်းတို့ရဲ့အင်ဂျင်တော်အလယ်မှာပြိသိဘယ်မှာလဲစောစောတုန်းကအင်ဂျင်တော်ကမွေးဖွားပေးလိုက်တဲ့အင်ဂျင်တော်တန်ဝေကယူဖို့ပြောပါတယ်အခုပြိနိဗ္ဗာန်စံတဲ့အင်ဂျင်တော်ကမန္နာမင်းတို့ရဲ့အင်ဂျင်တော်ပဲသို့တော့အင်ဂျင်တော်ကြီးနှစ်တော်တဲ့အလယ်မှာပြိဿရေပထမတွေ့ရတဲ့အင်ဂျင်တော်ကြီးကလောကကြီးမှာအာဇာနည်ယောက်ျားတစ်ပါးဖွားမြင်လာပြီဆိုပြီးတော့ဂုံယူလို့မရဘူးလားမရပါဘူးဟောဒီနောက်ဆုံးကြားလိုက်ရတဲ့အင်ဂျင်တော်ကြတော့လောကကြီးအလယ်မှာတဆူလေးရှိတဲ့မြတ်စွာဘုရားဟာလောကအလယ်ကပျောက်မသွားဘူးလားအဲ့ဒါပဲပြိဿရေကျွတ်တို့မြတ်စွာဘုရားရဲ့ကဆုံလာပြည့်နှစ်တည့်ရလေးကိုအာယုံပြုမယ်ဆိုရင်တော့တန်ဝေကညံနေဟာပွားလို့ဆုံးရတာဒါရောအချင်းအပြင်းမှာသက္ကရေ148ခုနှစ်ကဆုံလာပြည့်နှစ်ရာကြံကာလနေရာအပြင်ကုသေနာယုံမြေမာနာမင်းတို့ရဲ့အင်ဂျင်တော်မှာတပင်နဲ့တပင်ရှင်တွဲကပေါက်နေတဲ့အတွက်ကြောင့်ယမကသာလာခေါ်တဲ့အင်းရင်တော်ကြီးရဲ့အလင်းမြောက်ဘက်ကိုခေါင်းပြူတောင်ဘက်ကိုခြေစင်းတော်မူလို့သနုံညောင်းသောရဲ့အပေါ်မှာဘုန်းတော်ချောင်းပါသခင်ဘုရားရှင်ကိုတော်မြတ်လင်းလျောင်းတို့နေတော်မူပါလေ။ဘုရားလင်းလျောင်းနေရပြီတဲ့ထူနိုင်ထနိုင်နဲ့အာရင်သီးလင်းကုန်ခန်းလို့နေတော်မူပြီ။သတ္တဝါအပြင်ရှစ်စေအရွယ်ရောက်တော်မူနေတဲ့ဘုရားရှင်ကိုယ်တော်မြတ်ဒီကနေ့တဏီခင်းလုံးကြွာလန်းလာတဲ့ခရီးချမ်းကလည်းပင်မတော်မူလိုက်တာတဲ့မြတ်စွာဘုရားရဲ့ဒီကနေ့ကြွာလာတဲ့ခရီးလမ်းကြည့်လိုက်တော့လေပြိတ္တရေ
နေသွားအချင်းမှာဆုံတာရွှေပရိသေကက်လိုက်တဲ့ဝတ်ပြုံနူတာကိုဖုံးပေးပြီးတဲ့အချိန်ဝတ်ပြုံနူတာဖုံးပေးပြီးတဲ့မကြာခင်အချိန်မှာပဲရှင်တော်မြတ်ဘုရားရဲ့ခန္ဓာကိုယ်မှာသွေးဝန်းလာတဲ့ယောဂကြီးကိတ်မနေဘူးလားဟောမြတ်စွာဘုရားရဲ့80တော်အရွယ်ကြီးမှာသွေးဝန်းတော်လာနေတဲ့ယောဂကြီးကလည်းဆွဲကပ်လို့နေပြီကောင်းငင်မှာတာနေကောင်းငင်မှာပေါ်နေတဲ့နေမင်းကလည်းပဲကစုံလာပြီနေ့ညွေရသည်ရဲ့အလင်းတဲ့တဲ့ကာလာကြီးမှာအပူပြင်းလိုက်တာတဲ့အလွန်ပူပြင်းတဲ့ညွေရသည်နဲ့အလွန်ဆင်းရဲပင်ပန်းတဲ့သွေးဝန်းသွန်တဲ့ယောဂကြီးဟာပြိတ္တရဲ့မြတ်စွာဘုရားကိုနှိမ့်ဆက်မနေဘူးလားဒါကြောင့်အရွယ်တော်ကြောင့်လေဘုရားရှင်ကိုယ်တော်မြတ်ပင်မနှွမ်းနေတော်မူလာတယ်။ဝန်တော်လာတဲ့ယောဂါကြောင့်လေဘုရားရှင်ကိုယ်တော်မြတ်ပင်မနှွမ်းနေတော်မူလာတယ်တဲ့။ပင်မနှွမ်းနေရင်ကနေဝေလူဝရွာကနေဟောဒီကုသနာယုံပြီးမန္နာမင်းတို့ရဲ့အင်းရင်တော်ကိုမြတ်စွာဘုရားဟာခြေချင်းခရီးနဲ့ကြွတော်မူလာခဲ့တာ။ဘာခရီးနဲ့ကြွလာလဲ။ဒီကနေ့ခင်းတဲ့ကြည့်ရင်ပြိဿရဲ့မိုင်အဖြစ်အများဆုံးရှိရင်ဥစဉ်တို့ထင်ပါလေ6မိုင်ကျော်9မိုင်ဒီလောက်ပဲရှိမယ်အဲ့ဒီ6မိုင်ကျော်9မိုင်ခရီးလေးကိုမြတ်စွာဘုရားကြွတော်မူလာရတာလေဘလောက်ပင်မန်းဆင်းရဲတော်မူတယ်လဲဆိုရင်25ကြိမ်အနာယူခဲ့ရတယ်ဘယ်နှကြိမ်လဲ25ကြိမ်တိုင်တိုင်အနာယူတော်မူလို့ဘုန်းတော်ကြောင့်မသခင်ဘုရားရှင်ကိုတော်မြတ်ကြွတော်မူလာလိုက်တာလံခရီးမှာတထောင်နားလိုက်ကြွလိုက်တထောင်နားလိုက်ကြွလိုက်နဲ့ကြွလာတဲ့မြတ်စွာဘုရားလေနောက်ဆုံးနားတော်မူတဲ့နေရာဆိုဒီကနေ့သတ်မှတ်ထားလိုက်တာဦးဇင်းတို့မြန်မာနိုင်ငံကသွန်းထားတဲ့ခြေသွန်းရုပ်ပွားတော်တစုချထားတဲ့နေရာလေးဟာကုသနာယုံဒီမန္နာမင်းတို့ရဲ့အင်းရင်တော်ထိတ်ဒီကနေ့မြတ်စွာဘုရားသည်ပြိဋိဘံစံတော်မူနေတဲ့ယုတ်ကလက်တော်ပုံတော်ကြီးနဲ့ဆိုရင်လှမ်းခေါ်ရင်တော့မှကြားနိုင်ပါလေဟုတ်လားရှင်းအောင်ပြောရင်တော့ပြိဋိတ်ကြီးဒီကြောင်းပေါ့ဟိုဘက်ဒီဘက်နှစ်ပြန်စာလောက်ပဲဝေးမယ်အဲ့လောက်နီးတဲ့နေရာထိမြတ်စွာဘုရားကပင်မန်းလွန်းလို့နားရသေးတယ်ဆိုရင်ဘုရားရှင်ဘလောက်ပင်မန်းနေမလဲဆိုတာပြိဋိတ်အာယုံပြုကြည့်စမ်းပါဟုတ်လားကြည်နုဝေကောင်းခဲ့တဲ့ကဆုံလာပြီနေကိုကြော်ဖြတ်တန်းလာခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့မဟာသက္ကရေ148ခုနှင့်ကဆုံလာပြီနေသည်ပင်မန်းတော်မူလိုက်တာဘုရားရှင်ကိုယ်တော်မြတ်ရာသီကြောင့်ပင်မန်းတော်မူနေတဲ့သွေးဝါတော်လာတဲ့ယောဂာကြီးကြောင့်ပင်မန်းတော်မူနေတဲ့ခရီးဒေသဇာတိကြွကြည်တော်မူလာတဲ့80အရွယ်ခန္ဓာကိုယ်ကြီးကြောင့်ဘုရားရှင်ပင်မတော်မူနေတယ်။ဒါကြောင့်တလုံးကြောင့်သောင်းပေါ်မှာမျက်လုံးတော်လေးမှိတ်ပြီးတော့လက်ရာနန်တောင်းနဲ့ချင်းသိမင်းတို့ရဲ့လျှောင်းဆက်တဲ့အသွင်တန်တန်နဲ့မြတ်စွာဘုရားလျှောင်းတော်မူနေတယ်တဲ့။ဘုရားရှင်ကိုယ်တော်မြတ်ကလည်းတလုံးကြောင့်သောပေါ်မှာချင်းသိမင်းတို့ရဲ့လေးလျောင်းခြင်းနဲ့လေးလျောင်းတော်မူနေတဲ့အချိန်လွန်ခဲ့တဲ့3လကလေးကဝေတာလီပြည်မှာမြတ်စွာဘုရားရွှေနှုတ်ကမိန့်ခဲ့တယ်ချစ်သားတို့ငါဘုရားရှင်ကိုယ်တော်မြတ်ကြီးသည်နောင်3လပြည့်တဲ့အချိန်ကုသေနာယုံကြီးမန္တမင်းတို့ရဲ့အင်းရင်တော်ကြီးမှဖြင့်ဒီဘဝဒီခန္ဓာကိုစွန့်တော်မူလို့နိဗ္ဗာန်စံမြန်ကြောင်းတော်မူတော်မယ်လို့သုံးလကလေးကကြိုတင်ပြီးတော့မိန့်ခဲ့တဲ့ဇကားကလည်းရှိနေတဲ့အခါအယံလေးမျက်နှာကကြွလာတဲ့တန်ခါတော်ရှင်မြတ်အပေါင်းတွေကလည်းကိုသိနာယုံပြီးမန္နာမင်းတို့ရဲ့အင်းရင်တော်မှာအေးအတွက်အပြင်ခုနှစ်သိန်းကျော်ရောက်တော်မူလို့နေကြပါပြီတန်ဃာတွေဘယ်နှသိန်းရောက်နေလဲဒီကနေ့ညာမိုးတောက်ရန်ကာလမှာငါတို့ရဲ့ဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်ဒီလောကကြီးကိုစွန့်ခွာတော်မူလို့နိဗ္ဗာန်ကိန်းအောင်လို့ရွှေပြောင်းလို့စံတော်မူတော်မှာဒါကြောင့်ငါတို့ရဲ့ဘာဘုရားရှင်ကိုတော်မြတ်ရဲ့နောက်ဆုံးခရီးနောက်ဆုံးနေရာမှာဖြင့်အာယပါယဖူးမြော်တော်မူမဲနောက်ဆုံးတရားတွေကိုအာယပါယနာတော်မူမဲရင်တော့
အယံလေးမျက်နှာကကြွလာတော်မူလာတဲ့တန်ဃာတော်အရှင်မြတ်ဘေကလည်းအင်းရင်တော်မှာခုနှစ်သိန်းကျော်ကိုသိနာယုံပြင်းမှန်လာမင်းနဲ့တကွာလူပရိသတ်မြောင်များစွာကလည်းပဲအင်းရင်တော်ရဲ့အလယ်မှာလူတို့နေထိုင်ရမယ့်နေရာမှာတိုးဝေပြီးတော့ဆောင်းစားရင်နဲ့ဖူနေကြပြီနတ်ပြည်ကျောက်တပြမပြမကျန်သကြမင်းလေးတကွာအာလုံးသောသမာဓိဝါနတ်မြေနဲ့ကောင်းနမင်းအပေါင်းတို့ကလည်းပဲအော်ငါတို့ရဲ့သုံးလောကထွန်းတဲ့သဘင်ညူဖျားရှင်ကိုရောမြတ်ကြီးသည်ဒီကနေ့ညမိုးတောင်းရန်အချိန်ရောက်ရင်ဖြင့်လောကကြီးကိုနှုတ်ဆက်ထွက်ခွာလို့နိဗ္ဗာန်ကိန်းအောင်လို့ဆံမြန်းတော်မူတော်မင်းတဲ့ဒါကြောင့်ပရိသတ်ရဲ့နတ်ပြည်ကျောင်းတပြမပြည်တပတ်ကြံသကြမင်းနဲ့တကွာအာလုံးသောလက်တွေကလည်းကုသီနာယုံပြီးမလာမင်းတို့ရဲ့အင်းရင်တော်အလေစုပြုံပြီးတော့အကုန်လုံးလာရောက်ပြီးတော့ဖူးမြော်နေကြတာဗန္ဓရဝနပန်းဒီကိုကျေးပြန်ကြပြီးတော့နတ်တွေကလည်းနောက်ဆုံးပူဇော်တဲ့အနေနဲ့ပူဇော်တော်မူနေကြတယ်ဘလောက်တောင်ပူဇော်လိုက်တယ်လဲဆိုရင်အဲ့ဒီအင်းရင်တို့မှာရှိနေတယ်အင်းရင်မေသီသီတို့ကလည်းမိမိတို့ရဲ့ပွင့်လွှာတွေကိုအကုန်လုံးပွင့်ချပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်သတင်းသုံးတော်မူနေတဲ့တလုံးညောင်းသောဘက်ကိုညွတ်ကိုင်းပြီးတော့ဟာဘုရားရှင်ကိုယ်တော်မြတ်ကိုနောက်ဆုံးပူဇော်တဲ့အနေနဲ့ပူဇော်လို့နေကြပြန်ပြီကဆောင်လာပြီနေရဲ့အေးမြတာရတဲ့လာမင်းကြီးကလည်းမိမိရဲ့အေးမြတဲ့အလင်းရောင်နေနဲ့ကဆောင်လာပြီနေညာချမ်းကာလာအင်းရင်တော်ကြီးရဲ့ကောင်းကင်ယံကနေပြီးတော့မြတ်စွာဘုရားကိုအယောင်နေဤလေးနဲ့ပူဇော်လို့နေပြန်တဲ့အခါအင်းရင်တော်ကြီးအလယ်မှာပရိသတ်ကြီးကြိလိုက်စမ်းယဟန်နေအများကြီးရောက်မနေဘူးလားခွန်သိကြောသောယဟန်နေနဲ့တင့်တယ်နေတယ်လူပရိသတ်တွေမြောင်များစွာနဲ့တင့်တယ်လို့နေတယ်နတ်ဗြဟ္မာတရားမင်းနဲ့တကွာအာလုံးသောတမာဒီဝါနတ်မြေနဲ့ကောင်းနမေအပေါင်းတို့နဲ့အင်းညင်တော်ကြီးမှမြန်ဆိုင်နေတယ်ကောင်းကင်ကလည်းမင်းကြီးကလည်းအထက်တဲ့တွေကနေအေးမြတဲ့အယောင်တွေနဲ့နောက်ဆုံးပူဇော်လို့နေပြန်နေအင်းရင်မေသီသီကလည်းအင်းမြတဲ့အပွင့်နတ်သားရင်းနဲ့မြတ်စွာဘုရားကိုနောက်ဆုံးညွတ်ကိုင်းလို့ပူဇော်နေတဲ့အခါကုသနာယုံပြီးမန္နာမင်းတို့ရဲ့အင်းရင်တော်ကြီးကိုလောကတဘာဝကြည့်ရင်တော့ပြိတ္တာရင်ဒီတက်တာယာစရာကောင်းတဲ့နေရာရှိပါဦးမလားလောကအမြင်အပြင်းတာယာစရာရှုမောစရာတွေနဲ့ပြည့်စုံနေတယ်လို့ထင်ရပေမဲ့သိတာကြည်နေတဲ့ဟောဒီယဟန်ပရိသတ်လူပရိသတ်နတ်မြတ်နတ်ကောင်းနတ်မင်းအပေါင်းပရိသတ်အပေါင်းတို့ရဲ့တဏ္ဍမှာအော်ဒီကနေ့ညမိုးတောင်းရာအချိန်ရောက်ရင်ဖြင့်ငါတို့ရဲ့လောကသုံးခွင်ဘုအပြင်း၌တဆူရိသာပွင့်တော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်လောကကြီးကိုအပြည့်တိုင်စွန့်ခွာတော်မူလို့တဲ့နိဗ္ဗာန်ကိန်းအောင်လို့ပြောင်းရွှေလို့စံမြန်းတော်မူတော်မယ်ဒီအတိကြီးဟာပြိတ္တိုင်ဒီလောကကြီးကိုဘယ်လူဘယ်နဲ့ဘယ်ပြန်မာကခံစားနိုင်မှာလဲခံစားနိုင်မှာမလားဒီကနေ့ညမိုးတောင်းရအချိန်မှာဘုရားရှင်ကိုယ်တော်မြတ်ပြိနိဗ္ဗာန်စံမယ်ဆိုတဲ့အတိစိတ်ကြီးကဘလောက်ပဲလောကီတာယာရှုမွေးဝဲကောင်းပါလေလို့ဆွဆွတာယာရှုမွေးတော်ဘုရားမြင်ရပါစေ။ဟောဒီမှာပုထုဇဉ်လူရှင်ယဟန်ဒီရဲ့နှလုံးသားထဲမှာတောကထံချက်တွေပဲလို့မခံရနိုင်လို့အပြုံးနဲ့လည်းမကြည့်နိုင်အပြောစကားလည်းမဆိုနိုင်ယင်းထဲကဆွနေကြည်ွယ်နေတဲ့ခံစားချက်တွေကမြေလုံးအိမ်မှာပရိဒေဝအမုံမီတက်ဆောင်လာတဲ့အခါကျတော့ငိုကြွေးလို့နေကြရတာပုထုဇဉ်လူသားအလုံးမျက်ရည်ကျနေပြီတဲ့ပုထုဇဉ်ယဟန်တော်အလုံးမျက်ရည်ကျနေပြီသောတာပန်ယဟန်တော်အလုံးလည်းမျက်ရည်ကျလို့နေကြပါပြီနတ်မြေနဲ့ကောင်းတဲ့အပေါင်းတို့ကလည်းအာကိုရမဲတဲ့မျက်နာလေးတွေနဲ့နတ်တို့ရဲ့ရှင်လန်းတဲ့အသွင်တော်မှမပြနိုင်ရှာ
အင်းရဲ့တော်ကြီးရဲ့အလေကြီးဟာတိတ်ဆိတ်ငြိမ်သက်ပြီးတော့တဘာနဲ့တဘာပြုံးလဲမရှိနိုင်အပြောလဲမဆိုနိုင်တဘာနဲ့တဘာမှင်သက်ကနဲ့ကြည့်ပြီးတော့ငိုနေလိုက်ကြတာပုထုဇဉ်လူသားတွေနဲ့ယဟန်တွေမခံနိုင်ဘူးတဲ့အောင်မလင်းငါတို့ရဲ့လောကလာမင်းကြီးဒီကနေညာမို့တော်ရန်ရောက်ရင်တော့ခွေတော်မှာလောကနာမင်းကြီးကွယ်ပသလိုလောကနေမင်းကြီးနဲ့တို့တဲ့ငါတို့ရဲ့ဖရာရှင်ငါတို့အတွက်မရှင်းတဲ့အလင်းတရားတွေကိုရှင်းအောင်ဟောပင်ခဲ့တဲ့လောကနေမင်းနဲ့တို့တဲ့ဖရာရှင်ငါတို့ရဲ့အပူသောကနှလုံးသားတွေကိုအေးမြတဲ့တရားအယောင်နေနဲ့ထွန်းလင်းစေခဲ့တဲ့လာမင်းကြီးနဲ့တို့တဲ့ဖရာရှင်အော်ဒီကနေ့ညမိုးတောက်ရန်ကွယ်တော်မှာလို့နှုတ်ကလည်းတဘွားဘွားပြောယင်ဘစီတိလုံးငုံကြီးတဲ့ပုဂ္ဂိုလ်တွေကလည်းငုံကြီးဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်မြေကြီးပေါ်မှာလူလျင်းနဲ့ငုံကြီးတဲ့ပုဂ္ဂိုလ်တွေကလည်းငိုကြွေးလို့နေကြပါပြီ။အာယပန်းရနဲ့ငိုနေကြတဲ့ပရိသတ်တွေပရိသတ်ကြီးအဲ့ဒီထဲမှာအဆိုးဆုံးကအရှင်အာနန္ဒပဲ။ဘာလို့လဲ25နှစ်တိုင်တိုင်မြတ်စွာဘုရားရဲ့ထံတော်နောက်တော်ဘာမှလိုက်သွားရင်နဲ့ဘုရားရှင်ကိုယ်တော်မြတ်ကိုလိုကျွေးပြုစုတော်မူခဲ့တဲ့အလုံးအကျွေးရတော်ဖြစ်တဲ့အာနန္ဒာသလုံးကြောင့်ဆောင်းလေးကိုလက်ကလေးနဲ့အာရပါရဆုပ်ကန်လိုက်ရင်ထဲကဆုနှင့်တက်လာတဲ့သောကဒဏ်ချက်ဘယ်လိုမှမခံရနိုင်တဲ့အခါမြေလုံးအင်္ဂါမျက်ရည်တွေပါပြင်းမော်တက်သွင်းသွင်းစီးပြီးတော့ရှိုက်ကြီးတန်းငင်းနေသနုံညောင်သောငိုအားရပါရဆုပ်ကန်းရင်နဲ့ငိုရတဲ့အချိန်ကြီးကလည်းမြောင်များစွာဖယားရှင်ကိုယ်တော်မြတ်တန်ကြားမှဆိုတဲ့အတွက်ကြောင့်ခလန်းလန်းကအင်းရင်မင်းလေးကိုမှီပြီးတော့ငိုရတာလည်းအချိန်များစွာတဲ့ဥဒ္ဓုဇဉ်သောတာပန်ဒီရဲ့ယင်ထဲမှာပြိဋ္ဌာန်ကြီးခံစားနိုင်သေးရဲ့လားမှန်ပါပါဘုရားဥဒ္ဓုဇဉ်သောတာပန်ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာအငိုမျက်ရည်တွေမတိတ်နိုင်ဖြစ်နေတဲ့အချိန်အနာဂတ်ယဟနာမထေမြတ်ကြီးရဲ့ယင်ထဲဝင်ပြီးတော့ဖူးကြည့်ညိုလိုက်ပြန်တော့လည်းပဲအနေဇာဝတ္တသင်္ခါရဥပါဒဝါယဓမ္မိနောဩဘေဇိတဝါနိရောဇံတိတေတံဥပသမောဒုက္ခောသင်္ခာရယုဏဓမ္မသင်္ခာရသဘောတရားတို့သည်အနိစ္စဝတ္တဖြစ်လျင်ပြင်းမြဲမလွဲပုံသည်ရှိကြလေကုန်စွာတကားဩသင်္ခာရသဘောတရားသည်ဖြစ်လာပြီဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့အနန္တတကုရှင်ပုဂ္ဂိုလ်ကြီးတောင်မှဖြစ်ပြီးရင်ပြည့်တဲ့သဘောတသက်ကြီးကဆောင်းလို့နေပါလားဩဘာဒဝယဓမ္မိနောဖြစ်ခြင်းပြည့်ခြင်းသဘောတသက်များသာရှိကြနေကုန်စွာတကားဩဘေစိတ်တဝါဖြစ်ပေါ်လာပြီးတော့နိရောဇံတိချုပ်ပြောက်ပြည့်စည်သွားရနေကုန်စွာတကားတဲ့တရားပြည့်နေတဲ့နှလုံးသားပိုင်ရှင်တွေကတော့လေတခါတဲ့မြတ်စွာဘုရားရဲ့ပင်မနွမ်းနဲ့စွာခံစားနေရတဲ့ယူပကာယတော်ကြီးကိုဖူးတွေ့ရင်နဲ့ဓမ္မတန်ဝေကညာနေပွားနေပြီ။အော်လောကကြီးထဲမှာတကူတော်အနန္တပြည့်စုံတော်မူတဲ့ငါတို့ရဲ့ဖာဘုရားရှင်ကိုယ်တော်မြတ်ကြီးတော်မှာသိခြင်းဆိုတဲ့သဘောတရားကိုမလွန်ဆန်းနိုင်တဲ့အတွက်ကြောင့်ဒီကနေ့ညာမိုးတောင်းရန်အချိန်ရောက်ရင်ငါတို့ရဲ့ဘုရားရှင်ကိုရောမြတ်လေနိဗ္ဗာန်ကိန်းအောင်လို့ပြောင်းရွှေ့တော့မှာလို့မထေရကြီးကြီးရဲ့နှလုံးသားထဲမှာတော့ဓမ္မသံဝေကညာနေပွားပြီးတော့နေကြတယ်တဲ့။ဩဘေစိတ်တဝါဖြစ်ပေါ်လာပြီးတော့ဏိရောဇံဤချုပ်ပြောင်းပြန်စည်းသွားရလေကုန်စွာတကားတိတံတို့ယုံနာဓမ္မသင်္ခါရသဘောတရားတို့ဤဥပသမောကိယာကုံယာညိယာချုပ်ယာမရှိယာဖြစ်တဲ့နိဗ္ဗာန်ချမ်းသာတိတာသူခောရကေချမ်းသာစေချမ်းသာမှန်ဧကံဖြစ်ပါပြီစွာတကားတဲ့မ
မထေမြတ်ကြီးတွေကြာတော့တရားကမြင်နေတဲ့အခါနိဗ္ဗာန်အထိအာယုံမပြုတ်ဘူးလားပြုတ်ပါဘူးဗျာ။ဒီတော့ပရိသတ်အင်ဂျင်တော်ကြီးရဲ့အလယ်မှာရောက်နေတဲ့ပရိသတ်ဟာနှမျိုးနှစ်စားခွဲမနေဘူးလားဘုဒ္ဓဇင်သောတာပန်သကရာကံကိလေသာမကုံသေးတဲ့ပုဂ္ဂိုလ်တွေကြတော့ယင်ဝစီတီးသလိုငိုညီးနေတဲ့ပုဂ္ဂိုလ်တွေနဲ့ပါနေတယ်မြေကြီးပေါ်မှာလူလျင်နဲ့အာရပါရနဲ့ငိုကြွေးနေတဲ့ပုဂ္ဂိုလ်တွေလည်းပါနေတယ်အနာဂတ်ယဟနာမထေရမြတ်ကြီးတို့ကဲ့သို့တရားပြည်နေတဲ့ပုဂ္ဂိုလ်ကြီးတွေကြပြန်တော့လေဓမ္မတံဝေကညာနေပွားများစင်ញင်ရင်တဲ့ပရိသတ်ယေမြတ်စွာဘုရားရဲ့နိဗ္ဗာန်ချမ်းသာတိုင်အောင်အာယုံပြုပြီးတော့တံဝေကတွေပွားနေလိုက်တာဘုရားပရိနိဗ္ဗာန်စံမှုနီလာလေးလေးရောက်နေတဲ့လူပရိသတ်နတ်ပရိသတ်ယဟန်ပရိသတ်မြမပရိသတ်တရားမင်းကြီးမကြံအကုန်လုံးကဟာတို့ဘုရားပရိနိဗ္ဗာန်စံဃာနီးရင်တော့နောက်ဆုံးဘာများမှအုံးမလဲမှအုံးမလဲနဲ့တခါတည်းယောဂဝေဒနာဖြစ်စည်းခံစားနေရတဲ့အမေအဖေရဲ့ဘေးနားမှာစောင့်နေတဲ့သားသမီးတွေနဲ့တူးမနေဘူးလားငါတို့အမေမသေးခင်မှာဗာမြာမာလီမလေးရဲ့လူမျောလေးချက်ကြီးကြီးနဲ့ဆောင်စားနေကြသလိုငါတို့အဖေမသေးခင်မြတ်ဗာရီမြတ်မာကြလီမလေးရဲ့လူမျောလေးချက်ကြီးကြီးနဲ့ဆောင်စားနေသလိုအလုံးရဲ့ရင်ထဲမှာလည်းဒုဗျာဗာမြာမာလီမလေးလို့မျောလေးချက်ကြီးကြီးနဲ့စောင့်နေတဲ့အချိန်မှာမြတ်စွာဘုရားရဲ့မျက်လုံးတော်လေးတစ်ချက်ပွင့်ပြီးတော့ရွှေကြာထက်ရွှေပရုံမှာကြာဟောဒီနှုတ်ခမ်းတော်ကနေနောက်ဆုံးစကားမိန့်တော်မူပါれဟုတ်လားဟန္တာဒါနိဘေကဝေအာမန္တယာမိဝောဝယဓမ္မသင်္ခါရအပ္ပမဒိနာသံပါဒိဌာဘေကဝေအလုံးသောယန္တော်များဥချစ်သာတို့ဟန္တာဟေပင်မန်းလေးစွာတကားမြတ်စွာဘုရားမိန့်လိုက်ပြီခြေသားတို့ပင်မလိုက်တာဗါတဲ့လေပင်မလိုက်တာဆိုတာမြတ်စွာဘုရားညှင်းညူတာမဟုတ်ဘူးနော်မြတ်စွာဘုရားဝေဒနာကိုကြောက်ပါမလားကြောက်ပါပါဘုရားဘေကဝေယနောမြတ်အိုခြေသားတို့ဟန္တာခေပင်မလေးစွာတကားဟောဒီခန္ဓာ၅ပါးယုံနံတရားကြီးရလာတာဖြင့်ပင်မလိုက်တာခြေသားတို့ရဲ့ငါဘုရားလိုပုဂ္ဂိုလ်ကြီးတောင်မှခန္ဓာ၅ပါးရလာတော့ခန္ဓာရဲ့နှိမ့်ဆက်တဲ့ဌာန်ဆိုတာလွတ်ကင်းရလားလွတ်ကင်းပါဘူး။ဒါကြောင့်မြတ်စွာဘုရားကအာလုံသောလူတွေနဲ့တည်းဗြဟ္မာတွေယဟန်တွေကိုမိမိတို့ခန္ဓာပေါ်မှာအာယုံပြုနိုင်အောင်လို့ခြေသားတော်ဟောဒီခန္ဓာကိုရည်အပေါ်မှာမန်နေတက်ပြီးတော့မိမနေပါနဲ့ခန္ဓာကိုယ်ကြီးရတဲ့ဆိုတာတကယ်တော့ပင်မဆင်းရဲတဲ့တရားကြီးကိုယာနေတာပါဒီလိုပြောကြင်တာကဲပရိသတ်ခန္ဓာကိုယ်ကြီးရတာပင်မသလားချမ်းသာသလားပင်မနေပရိသတ်အခုပဲထိုင်ရတာဘယ်နှနာကြီးကြာသွားပြီလဲဟမ်တနာကြီးကြောမသွားဘူးလားဒါသုံးသုံးကထိုင်တာဥစဉ်မသိဘူးဥစဉ်ပလင်ပေါ်ရောက်မှထိုင်တာပဲပြိတ္တာကြီးဒါ9နာရီခွဲဖို့10မိနစ်အလိုကပလင်ပေါ်တက်လာတာအခု7နာရီခွဲပြီးသွားပြီဟုတ်လားတနာရီရောထိုင်ရတဲ့ခန္ဓာဟာအခုပင်မနာတွေပြမနေဘူးလားဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအာလုံသောလူနဲ့ဗြဟ္မာယဟန်တတဝါတွေကိုမိန့်တော်မူလိုက်တယ်ဘေကဝေယနောမြာဥစ္စသာတုဟန္တာဟေပင်မလေးစွာတကားဟောဒီခန္ဓာ၅ပါးယုံနံတရားကြီးကိုရလာတာဖြင့်ပင်မလေးစွာတကားအာမန္တယာမိဝောတဲ့ဒါနိဒါနိယခုအခါ၌အဟံငါဘုရားရှင်ကိုတော်မြတ်ကြီးသည်ဝတ္တမကံသင်္ချစ်သာတုအတွက်အာမန္တယာမိနောက်ဆုံးစကားလေးနဲ့မှာကြပါတော့မယ်။ငါမင်းတို့အလုံးကိုနောက်ဆုံးစကားမိန့်တော့မယ်ကွာတဲ့။ဒီစကားလေးမိန့်ပြီးရင်ငါပရိနိဗ္ဗာန်စံတော့မယ်လို့ပြောလိုက်တာနဲ့မတူဘူးလား။မှန်ပါဗျာ။ဒီတော့အလုံးသောလူတွေနဲ့ဒီယဟန်တွေအကုန်လုံး
တခါတဲ့အသက်တောင်ပြင်းပြင်းမရှူနိုင်တဲ့ဘဝလက်အုပ်လေးချီပြီးတော့နှုတ်ကလေးတွေလက်မလေးနဲ့ဆို့ပိတ်ပြီးတော့အမလေးတို့ဘုရားဘာများမာမာလဲတို့ဘုရားဘာများမာမာလဲဆိုပြီးတော့မျောလင်းချက်ကြီးကြီးနဲ့ပြိတ္တရေစောင့်တဲ့ဘဝမရောက်ခင်ဘူးလားအလုံးသောလူရှင်ယံအလုံးသောလူနဲ့မြတ်မာတ္တဝါအပေါင်းတို့သင်တို့အတွက်ငါဘုရားရှင်ကိုယ်တော်မြတ်နောက်ဆုံးစကားမှာကြမည်တဲ့ဟန္တာဓာနိဘိကဝေအာမံတရားမိဟောဝရဓမ္မသင်္ခါရအပမတိနာသမ္ပါတိသာသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားမှန်သမျှတို့သည်ဝရဓမ္မဖြစ်လျင်ပြန်မြင်မလွဲပုံသိရှိကြလေကုန်စွာတကားသင်္ခါရသဘောတရားမှန်ရင်ပြိတ္တဖြစ်ပြီးရင်ဘာဖြစ်လဲပြတ်ပါပဲဟောဒီမှာကွာတဲ့ငါဘုရားကိုကြည်လိုက်စမ်းအနန္တတကုနဲ့ပြည့်စုံတဲ့ငါဘုရားရှင်လောကကြီးရဲ့မှာဖြစ်ခြင်းနဲ့အကုန်ဖြစ်နိုင်တဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးတောင်မှဟောဒီခန္ဓာကြီးရလာတဲ့အချိန်ကစပြီးတော့ဒီကနေ့တတ်တော်80ဝါတော်45ဝါရတဲ့အချိန်ဟောဒီခန္ဓာကြီးကိုငါဘုရားစွန့်ပင်ရတော့မှဒီလိုပြောကျင်တာပါပဲဟုတ်လားပြီးတော့ခန္ဓာရလာရင်မြတ်စွာဘုရားတော်မစွန့်မင်းနဲ့ပြည့်ရလားဝရဓမ္မသင်္ခါရသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားတို့သည်ဝရဓမ္မပြည့်ခြင်းတတသဘောမြတ်သာရှိရာလေးကုံစွာတကားတတမတို့ကြောင့်တုံမေတင်ခြေသာခြေသမီအပေါင်းတို့သည်အပမဒိနာမမိမလျော့မပေါ်မတန်ထသန်နှင့်အပမရာခွန်ညာကောင်းမြတ်တဲ့တတိတရားဖြင့်သမ္ပါဒိဋ္ဌာယနေ့ကစာနိဗ္ဗာန်ရသည်ဘဝတိုင်အောင်ကောင်းစွာမတ်သွေပြည့်စုံနိုင်ကြပါစေကုန်တည်းဧတနောညောင်းသောဘုမာဘုရားရှင်ကိုယ်တော်မြတ်ရွှေနှုတ်တော်ထွက်လို့နောက်ဆုံးမိတဲ့ဇာကကအပ္ပမဒိနာသမ္ပါဒိဋ္ဌာတဲ့အဲ့ဒါမြတ်စွာဘုရားရဲ့နောက်ဆုံးဇာကပဲပရိသတ်ရေပါတဲ့လေဒါကြောင့်အပမဒိနာသမ္ပါဒိဋ္ဌဆိုတာကိုဆရာတော်တော်တော်များများကအကုန်လုံးကသီလချင်းမြင့်ပြီးတိုင်းမှာမပေးဘူးလားပေးပါရဲ့အပမဒိနာမမေ့မလျော့မပေါ့မတန်ထက်သန်တဲ့အပမရာခေါညာကောင်းမြတ်တဲ့တတိတရားဖြင့်သမ္ပါဒိဋ္ဌပြည့်စုံအောင်နေကြတဲ့ဖျားမှာခဲ့တာကမမိကြနေလို့မှာခဲ့တာဟုတ်ရဲ့လားဒီတော့မြတ်စွာဘုရားရဲ့ဒီနောက်ဆုံးစကားဟာပရိသတ်ရေတရားစကားလားပရိသတ်ရေတရားစကားမဟုတ်ဘူးလို့ပြောလို့ရပါမလားမရပါဘူးဒီတော့နောက်ဆုံးတရားစကားဖြစ်တဲ့ဒီစကားလုံးလေးဟာနာရတဲ့အဲ့ဒီလူတွေနဲ့တွေမြန်မာတွေအကုန်လုံးမှာမျက်ရည်တွေနဲ့မသိရဘူးလားဒီစကားလေးပြောပြီးနှုတ်ကမိန့်ပြီးတဲ့အချိန်ပြိဿမြတ်စွာဘုရားပြိဿနိဗ္ဗာန်ဆံသွားပြီ။ကဲနောက်ဆုံးစကားသည်မျက်ရည်နဲ့ကြံခဲ့ရတဲ့တရားစကားဖြစ်မနေဘူးလား။မှန်ပါဗျာ။ဒါကြောင့်မြတ်စွာဘုရားရဲ့နောက်ဆုံးမျက်ရည်ကြံခဲ့ရတဲ့ဟောဒီတရားစကားလေးဆိုတာကပြိဿရဲ့မမေ့ပါနဲ့။ပါတယ်လေ။မမိနဲ့တဲ့သင်ချစ်သားချင်းသမီးတို့မမိတဲ့တတိတရားနဲ့မင်းတို့ပြည့်စုံအောင်အမြဲတမ်းနေကြကွာနေရခဲ့ကြလို့ဘုရားနှုတ်ဆက်မသွားဘူးလားဟဲ့ဒီတော့ပြိတ္တအခုမိနေသလားမမိဘူးလားမင်းဘာပြောလဲဘာမမိတာဟမ်နောက်ဆုံးစကားဟာပြိတ္တရဲ့ဥပမာပေါ့လေကို့အဖေတည်သွားမယ်တချို့မရှိဘူးလားတေကန်ကြီးကမှငါမီးလေးကိုရှင်ပြုတ်ပြည့်အောင်ပြုတ်ပေးလိုက်ပါဆိုတဲ့စကားလေးမမှခင်ဘူးလားအဲ့တော့ပြိတ္တအဲ့ဒီစကားလေးကိုသတိရတယ်အဖေကိုသတိရပြီးတော့မီးလေးတွေကိုရှင်ပြုတ်မပေးဘူးလားအဲ့တော့သာမန်ဒီဘဝမှာကြုံရတဲ့အဖေစကားတော်အဲ့ဒီလောက်တန်ဖိုးထားတဲ့ရင်ကျွတ်တို့ဟာဘုရားရှင်ရဲ့အဆုံးအမအောက်ရောက်နေတဲ့သူတော်ကောင်းတွေဖြစ်တော့မြတ်စွာဘုရားရဲ့နောက်ဆုံးဒီတရားစကားဟာမေ့ပြစ်လို့ရပါမလားမရပါဘူးဗျာ
မမိနေဒါကြောင့်အာလုံသောဒုရဂဓမ္မပေါင်းသူတော်ကောင်းနေမနဗ္ဗမမြတ်စွာဘုရားရဲ့ပရိဘောဂစီတီထိုက်တော်မူတဲ့ဘောဓိပင်ကြီးကိုဘောဓိပူဇာအဖြစ်နဲ့ပူဇော်ကြတဲ့အခါရည်ရည်လောင်းပြီးတော့ဟောဒီဘောဓိပင်ကြီးကိုအေးချမ်းအောင်ပူဇော်လိုက်သလိုပဲဘဝတန္တရာခိုင်းမှလေအပူရိကင်းတဲ့နိဗ္ဗာန်ချမ်းသာရောက်နိုင်ဖို့ရန်အတွက်မမေ့တဲ့တတိတရားလေးနဲ့မြတ်စွာဘုရားကိုပူဇော်လိုက်ပါဦးဟုတ်ရလားဒီတော့မမေ့နဲ့ဆိုတဲ့ဇာကားဟာပြိဿအကောင်းကိုမမေ့ရမှာလားအဆိုးကိုမမေ့ရမှာဒါနာပြုရမှမမေ့ပါနဲ့သီလစောင့်တရားမှမမေ့ပါနဲ့ဘာဝနာပွားများရမှမမေ့ပါနဲ့ဟုတ်တယ်မို့လားဒါနာမေ့ပြီဆိုရင်ရောပရိသတ်ရဲ့ဒါနာရဲ့ပေးလိုက်မဲ့ကောင်းကျိုးဆိုတာကလူဘဝမှာပဲယူခွင့်ရတဲ့အခါမှာပရိသတ်လွဲမသွားနိုင်ဘူးလားဒါကြောင့်ဒါနာလည်းမမေ့နဲ့သီလလည်းမမေ့နဲ့အရေးအကြီးဆုံးဘုရားမိန့်တာကတော့ဘာဝနာတရားကိုမမေ့ဖို့ပဲဟုတ်တယ်မို့လားအဲ့တော့ဒုံပရိသတ်ဖရာရဲ့အထင်းအမှတ်နေ့တွေရောက်ရင်လူတော်တော်များများကဘယ်လိုပူဇော်ရမလဲဆိုတာကတော့အမြဲတမ်းမစင်စားဘူးလားစင်စားပါဘူး။အခုပဲဆရာတော်ဘုရားကြီးရဲ့ဩဝါဒနဲ့အညီဗုဒ္ဓရဲ့နန်းစဉ်နဲ့အညီမြတ်စွာဘုရားရဲ့ဇီတိထိုက်တဲ့ဗောဓိပင်ကြီးကိုနှွေရသည်မှာအေးချမ်းသွားအောင်ဆိုပြီးတော့ညောင်ရည်သွန်းပြီးတော့အေးချမ်းတဲ့ရည်တွေနဲ့လောင်းပြီးတော့ပူဇော်လိုက်တဲ့အခါသိကြတာကတော့ညောင်မင်းကြီးအမြင့်တန်အောင်မိမိပူဇော်တဲ့ရည်တွေနဲ့အေးမသွားဘူးလားအေးပါဘူးပြိဿညောင်မင်းကြီးအေးတာလားကိုအေးတာလားညောင်မင်းကြီးအေးတာနော်ကိုအေးဖို့ကြတော့ပြိဿအဲ့ဒီရည်လေးလောင်းရုံနဲ့အေးပါမလားအေးသေးဘူးဟုတ်လားဟောဒီမှာမိမိရဲ့နှလုံးသားမှာကိန်းနေတဲ့လောဘဆိုတဲ့ကိလေသာအငြင်းအကြီးတွေဒေါသဆိုတဲ့ကိလေသာအငြင်းကြီးမောဟမာနဆိုတဲ့ကိလေသာအငြင်းအကြီးတွေကိုလည်းပဲညောင်မင်းကြီးအမြင့်တန်အောင်ရည်ရည်နဲ့လောင်းပေးလိုက်သလိုကာယဝေဒနာစိတ်ဓမ္မသတိပဋ္ဌာန်ရည်စဉ်ရည်ဤလေးနဲ့ဤသွားအောင်လောင်းလိုက်ပါမှကိလေသာအငြင်းအကြီးတွေပြောင်းရင်ဒီဘဝမှာလည်းအေးချမ်းမဲ့ဘဝတန်ត្រာမှာလည်းအေးချမ်းတဲ့နိဗ္ဗာန်ကိုရောက်နိုင်မယ်ဟုတ်တယ်မို့လားပူဇော်တယ်ဆိုတာကိုပရိသတ်ကြီးတူတူချင်းချင်းလေးအဓိပ္ပာယ်မကောက်နဲ့ညောင်မင်းကြီးစီသွားတစ်ခါလေရေတံဘူးကြီးနဲ့အာရပါရလောင်းကုသိုလ်ကြီးရပြီကွာဆိုကရောင်းကြိုက်လက်ကမောင်းခန့်နေုံနဲ့ပြည့်စုံပါမလားမပြည့်စုံမှုပြိဿကြီးမြတ်စွာဘုရားရဲ့ကိုစားပရိဘောဂဇေဒီကြီးအေးသွားသလိုကိုနှလုံးသားမှာလည်းကိလေသာအပူတွေကင်းပြီးတော့အေးသွားအောင်တရားဓမ္မတွေနဲ့ရှင်းကြောဖို့မလိုအပ်ဘူးလားမလိုအပ်ပါဘူးလိုအပ်တယ်ဒါကြောင့်မြတ်စွာဘုရားကနောက်ဆုံးစကားအနေနဲ့မှာခဲ့တာကအပ္ပမဒိနသမ္မာဒိဋ္ဌသတိတရားနဲ့ပြည့်စုံအောင်မင်းတို့နေကြလို့ပြောတာကဲပရိသတ်တတိဆိုတဲ့ဇာကားမိသွားပြီဆိုရင်ဒါနပြုဖို့ရောမမိနိုင်ဘူးလားဒါနပြုဖို့မိနေတယ်ဆိုတာဒါနမိတာမဟုတ်ဘူးတတိမိနေလို့ကိုဒါနကိုမိနေတာဟုတ်တယ်မို့လားဟောဒီတတိလေးကဒါနပြုဖို့တတိပေးလိုက်ရင်ဒါနကောင်းမှုတွေပြုဖြစ်တယ်သီလစောင့်တည်ဖို့တတိပေးလိုက်ရင်သီလကောင်းမှုတွေစောင့်တည်ဖြစ်တယ်။ဘာဝနာပွားများဖို့တတိပေးလိုက်ရင်ဘာဝနာကောင်းမှုတွေပွားများဖြစ်တယ်။အဲ့ဒီဘာဝနာမှာတောင်မှကာယဝေဒနာစိတ်ဓာတ်မှာတတိပဋ္ဌာန်တရား၄ပါးနဲ့အချိန်တိုင်းမှာတတိလေးနဲ့ရှုပွားဖို့တတိပေးလိုက်ရင်ပရိသတ်ရဲ့အချိန်တိုင်းဟာမင်္ဂလာရှိနေမယ်။ဟုတ်ရဲ့လား။ဒီတတိတလုံးအရှိသုံးအဆုံးနိဗ္ဗူတာတဲ့တတိတလုံးကိုပိုင်အောင်သုံးရင်ပြိဿတယ်ဒုအာလုံးတောင်းနေတဲ့နိဗ္ဗာန်ဆိုတာဒီတတိကမပေးဘူးလားပေးပါဘူးအခုတော့ပြိဿရင်တတိမေ့နေတော့လူတော်တော်များများကဖျားနဲ့ပဲကျဉ်နဲ့နေတယ်တန်ခါနဲ့ပဲကျဉ်နဲ့နေတယ်တခက်အမြတ်ဆုံးတရားနဲ့ပူဇော်ဖို့ကြတော့မေ့မနေဘူးလားဘုရားရှင်ရဲ့ကိုယ်စားရုပ်ပွားစင်တို့တော်မြတ်ကိုပဲပူဇော်ရမလားဇေဒီကြီးကိုပဲပူဇော်ရမလားစာအုပ်စာပေတွေကိုပဲလူရန်ပြီးတော့ပူဇော်ရမလားဗောဓိညောင်းမှာဗောဓိပင်ကြီးကိုပဲရည်အေးလောင်ပြီးတော့ပူဇော်ရလိမ့်မလားဘယ်လိုပူဇော်ခြင်းနဲ့ပူဇော်ခိုင်းပါစေကြည်ကြည်နဲ့နဲ့ကြည်နဲ့ပူဇော်ရမှာပါပဲဘုရားနဲ့ပူဇော်နေရင်မပျော်ဘူးလား
သို့သောပရိသတ်၏ပူဇော်ပြီးရင်ဆုတောင်းကြည့်တပည့်တော်ဤကောင်းမှုကြောင့်နိဗ္ဗာန်ရောက်ပါစေဖုရားလို့ဆုတောင်းရင်နိဗ္ဗာန်ရပါမလားမရပါဘူးခင်ပရိသတ်နိဗ္ဗာန်မရသေးတဲ့လူသားတယောက်အတွက်အေးချမ်းမှုအစ်စ်ဆိုတာရပါမလားဒါကြောင့်ခုနကပြောတာညောင်မင်းကြီးကတော့များများလောင်းရင်အမြင့်တီအေးသွားပြီးတော့ကိုယ်နှလုံးသားထဲမှာကိလေသာတန်လန်းကြီးနေဆိုရင်ကိုယ်ကြတော့အေးပါမလားအေးပါဘူးမအေးဘူးဒါကြောင့်အေးအောင်ပြိတ္တိုင်ကိုယ်နှလုံးသားမှာရောတရားရည်အေးလေးလောင်းဖို့မလိုအပ်ဘူးလားမလိုပါဘူးလိုအပ်တယ်ဖယားနဲ့နေတော်ဖယားနဲ့ပဲပျော်ပြီးတော့ဆူရင်အများကြီးတောင်းခြေစီကြီးအကြာကြီးခောက်ပြီးတော့အမြတ်ဒီဝေတတ်တယ်တန်ခါနဲ့ယင်းဤသွားရင်ပရိသတ်ဤဒါနာကောင်းမှုတွေကမပြုတ်ရဘူးလားမပြုတ်ပါဘူးမလီကိုဆရာတော်ဆိုတဲ့အစွဲလေးများရှိနေပရိသတ်သင်္ကန်းလည်းလူပြစ်တယ်ကျောင်းလည်းလူပြစ်တယ်ဆေးလည်းလူပြစ်တယ်ဆွမ်းဆွေရောမလူပြစ်ဘူးလားမပြုတ်ပါဘူးလူပြစ်တယ်ဆိုတော့တန်ခါနဲ့နေရင်လည်းပဲတော်တော်များများကအဲ့ဒါလေးနဲ့ပဲကျင့်တတ်နေတတ်တယ်မကျင့်တတ်ဘူးလားမကျင့်တတ်ပါဘူးအခုပဲတရားကြီးတွေအလူချင်းမဆုလို့မနေတရားကြီးလားအလူချင်းနဲ့တခါဆရာတော်ပြောတယ်အာတခါလေးကထက်တန်နေတယ်ခမားတို့ကျုပ်ကလောကလုတ်ခဲ့ဦးမယ်ဆရာတော်ကခုနပြောတယ်တခါလေးတွေကိုခိုင်းတာပါမနဲ့ပညာဘောဓိပူဇာအတွက်ထမင်းစားကြွကြပါတဲ့ဟာလားဖိတ်ခိုင်းနေတာကြားတယ်ကျုပ်ကပဲလောကလုတ်ပြီးဖိတ်ခဲ့မယ်ဟာလားမလိတရင်ကြားပြီးသားဓာန်ပေါက်အထုပ်ပေါင်း800မှာထားတယ်နောက်ကြရင်တော့ရမှာမဟုတ်စောစောလာခဲ့ကြဟာလားဟမ်အဲ့တော့ပြောနေတာကအခုဘောဓိပူဇာကိုအကြောင်းပြုပြီးတော့လူဒဂါဒဂမတွေကိုတော့မှကျွေးရတဲ့အလူတန်းကြီးမလုံနိုင်ဘူးလားလုံတယ်ဒါကြောင့်ဗုဒ္ဓဘာသာဝင်တွေကိုလှူဖို့ဟောရတာကမျက်နှာပူဖို့တော့ကောင်းပါလေမကောင်းဘူးလားဗုဒ္ဓဘာသာဝင်သူတော်စင်တွေဖယားတရားတန်ခါယန္တာမြတ်သုံးပါးနဲ့ပတ်သက်လာရင်အလူဒါနမရရောဘူးလားတန်ခါတော့အရှင်မြတ်တွေကိုစိကတ်ကိုးကွယ်တဲ့အခါမှာအလူဒါနမရရောဘူးလားခတ်တာကပြိဿတရားလေးအားထုတ်ပြီးတော့မြတ်စွာဘုရားရဲ့ကိုစားဘောဓိပင်ကြီးအေးသွားအောင်ရေလေးနဲ့လောင်းတယ်လို့ကိုနှလုံးသားထဲကသောကပူလေးတွေကိလေသာအပူလေးတွေကင်းသွားအောင်တရားရေအေးလေးနဲ့လောင်းပါလားတရားအားထုတ်ပါလားဆိုတော့ပြိဿတော်တော်များများကမငင်းဘူးလားငင်းပါဘူးဗျာငင်းတယ်ပြိဿမြတ်စွာဘုရားမှာခဲ့တာကဘာလဲအပမဒိနသမ္မာဒိဋ္ဌမမိနဲ့နော်ခေတ်စကားနဲ့ပြောရင်မင်းတို့မမိနဲ့နော်တဲ့မင်းတို့ဒါနာလေးနဲ့ပဲပျော်နေကြတယ်သီလလေးနဲ့ပဲကျင့်တတ်နေတယ်ငါဘုရားမိန်တော်မူတဲ့ကိလေသာငြိမ့်စေတဲ့တရားကြတော့အာထုဖို့မိနေတယ်မင်းတို့မမိနဲ့နော်လို့မြတ်စွာဘုရားကမမာခင်ဘူးလားမာခဲ့တယ်မြတ်စွာဘုရားကမှာပြီးတော့ပြိတ္တရေဘယ်ကိုကြွသွားလဲနိဗ္ဗာန်ကြွသွားတာကျုပ်တို့ကမှားထားတဲ့စကားကိုနားမထောင်ပဲနေနိဗ္ဗာန်မပြောနဲ့ပြိဿရင်ဟိုဘဝကြရင်လူဝင်စားပြန်ဖြစ်ရင်တော့ကံကောင်းလာပြီဟုတ်တယ်မို့လားအဲ့တော့ပြိဿလူဘဝကြီးရတာဟာတန်ဖိုးမရှိဘူးလားဒါနာကောင်းမှုတွေပြုခြင်းနဲ့ဟောရီတတ်တိုင်းတွင်အမှားပြိဿရင်လူကြီးရတယ်လူလို့ရတယ်သီလကောင်းမှုတွေစောင့်တည်ခြင်းနဲ့မိမိရဲ့ယုတ်တရားနဲ့နှုတ်စကားလေးကိုလုံးုံအောင်စောင့်ထိန်နိုင်ရင်ရတယ်ภาวนาเตียรี่ปွားมาจีนเนမြန်မာနိုင်ငံလောက်ကမ္မထာနီးပြပေါ်တဲ့နိုင်ငံရှိပါမလားရှိပါဘယ်နီးနဲ့ယူမလဲဘယ်နီးနဲ့အားထုတ်မလဲအားထုတ်ဖို့သာလိုပါတယ်ပြိသတ်ဟုတ်တယ်မို့လားအခုတော့အားတော့မထုတ်ဘူးကိုမိုးကောကကောင်းတယ်မဟာစီယာကောင်းတယ်အနာဂတ်စီယာတကြီးကကောင်းတယ်သင်းဟူကကောင်းတယ်ဟာဟိုမအကုန်လုံးဟိုဟာကောင်းတယ်ဒီဟာကောင်းတယ်အငင်းတန်နေတာပဲရှိတယ်ပြင်းပြင်းထန်ထန်အားထုတ်ပါဆိုတော့ဒူနာရတာနဲ့ခါကတ်ရတာနဲ့အင်းကဒဂါကြီးကပြစ်ထားလို့မရတာနဲ့ဒဂမာကြီးတွေကဇီယောင်းသွားနေလို့နားလို့မရတာနဲ့အကြောင်းတွေမပြဘူးလားအေးအဲ့ဒါဆိုရင်ဖရာရဲ့နောက်ဆုံးစကားကိုနားထောင်ရရောက်မလားမရောက်ဘူးလားမရောက်ဘူးဒါကြောင့်ဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ဘုရောမြတ်ကတော့မှာကြားခဲ့ပါပြီဒီတော့ဒီစကားလေးမှာကြားခဲ့တာကရောပြိတ္တိဘယ်နေလဲကဲမဟာသကရေ148ခုနှစ်ကဆုံးလာပြီနေမှာမြတ်စွာဘုရားရှင်ဘုရောမြတ်နောက်ဆုံးမှာကြားခဲ့တဲ့မျက်ရည်ဆက်လက်နဲ့နားထောင်ရတဲ့တရားလေးကမမေ့ပါနဲ့ကဲပရိသတ်စဉ်းစားကြည့်လိုက်စမ်းဘလောက်များလမ်းမြတ်ကဆုံဟာလွမ်းပွေကြီးကြုံနေတယ်လဲဆိုရင်ဖွာလာတာလည်းဒီလားပြေဟောထားလိုက်ပါနိယတပြာလေးခံခဲ့တာလည်းဒီလားပြေဖွာလာတာလည်းဒီလားပြေဖျားဖြစ်တာလည်းဒီလားပြေဟောလောကကြီးရဲ့ပြန်ကြွသွားတာလည်းဒီလားပြေဟုတ်တယ်မို့လားဒါကြောင့်ကဆုံလမ်းပြေကြီးဟာပျော်စရာလွမ်းစရာတွေနဲ့ရုံတော့လို့မနေဘူးလား
သာယောအလုံးသောဒုထကဓမ္မပေါင်းသူတော်ကောင်းဤမြတ်စွာဘုရားကိုယ်တိုင်ပြီးခဲ့တဲ့တန်ဝေကညာအတိုင်းပါပဲဖွားတော်မူခဲ့တဲ့ဟောဒီနေ့မှာပဲဘုရားရှင်ကိုယ်တော်မြတ်နိဗ္ဗာန်ကိအောင်မို့ပြန်ကြွတော်မူပါပြီ။သာယောမြတ်စွာဘုရားမိန်တော်မူခဲ့တဲ့မမေးပါနဲ့ဆိုတဲ့စကားလေးကိုယင်နေ့မှသတိရရင်ပရိသေဒါနာပြုဖို့လည်းမမေ့ပါနဲ့သီလစောင့်တည်ဖို့လည်းမမေ့ပါနဲ့ဘာဝနာပွားများဖို့လည်းမမေ့ပါနဲ့ဲ့မမေ့တဲ့တတိလေးရှိနေသမျှအချိန်တိုင်းဟာအဖေ့ရဲ့စကားကိုနားထောင်နေတဲ့တာကောင်းလိမ်မှာသမီးယတနာတွေဖြစ်မနေဘူးလားအဲ့တော့မိသွားပြီဆိုလိုက်လိုက်တာနဲ့ပရိသတ်အဖေ့စကားကိုနားမထောင်တဲ့သားမိုက်သမီးမိုက်ကြီးတွေဖြစ်မနေဘူးလားကဲတို့ပရိသတ်မိသလားမမိဘူးလားမမိပါဘူးခင်ဗျာ။ဟောဘာကိုမမိတာလဲ။တရားကိုမမိတာပါဗျာ။တရားကိုမမိတာဟုတ်လား။ဒီသံမဲပြပြနေတာဟုတ်လား။ဒီတော့အလုံးကိုပြောကြင်တာပရိသတ်ရေဆရာဘုရားကြီးတွေမိန့်ခဲ့တဲ့ဩဝါဒလေးကလည်းမမိလျင်နိဗ္ဗာန်မိလျင်သုတ်တံနဲ့မမိရင်မိရင်သုတ်တံဒါအလကားစာကြိုးခဲ့တာမဟုတ်ဘူးမြတ်စွာဘုရားဟောခဲ့တဲ့အပမဒတရားကိုပဲပြန်ပြီးတော့စာစီပေးခဲ့တာအပမဒောအမတံဗဒံဗမဒောမေစုနောဗဒံအပမဒနာမိယံတိယေပမဒယထာမဒာအပမဒောအမတံဗဒံဗမဒောမေစုနောဗဒံမမေမလျောမပေါ်မတန်ထက်သန်တဲ့တတိတရားနဲ့ပြည့်စုံနေတဲ့ပုံကိုယ်သည်မမေ့တဲ့နိဗ္ဗာန်ကိုရာခြင်းရဲ့အကြောင်းတရားပါပဲမိမိရောရောပေါ်ပေါ်ဆဆတတိကင်းပြီးတော့နေတဲ့ပုံကိုယ်သည်သိခြင်းရဲ့အကြောင်းတရားပါပဲသိမင်းရဲ့အကြောင်းတရားပါပဲမမေ့တဲ့တတိနဲ့ပြည့်စုံနေတဲ့သူတော်ကောင်းဟာနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းပေါ်မှာနေတိုင်းလျှောက်တန်းနေတာကဲပရိသတ်မမေ့ရဘူးဆိုတာခုနကပြောထားတယ်ဘာကိုမမေ့ရမှာလဲတို့ပရိသတ်ဒါနာမေ့သလားမေ့ပါဘူးခင်ဗျာသီလမေ့သလားမေ့ပါဘူးခင်ဗျာကဲအမှန်တိုင်းပြောဘာဝနာတရားကြတော့အာကျုံမှန်တတ်နဲ့အာထုတ်ဖြစ်ရလားမထုတ်ဖြစ်ဘူးဒါကြောင့်ပရိသတ်တကယ်တော့ဒါနာလေးနဲ့လေကျွတ်တော့ကနိဗ္ဗာန်မရောက်နိုင်ဘူးသီလလေးနဲ့လေနိဗ္ဗာန်မရောက်နိုင်ဘူးတကယ်ဟောဤယုတ်တရားနံတရားကိုကာယ ानु ပတ္တနာတတိပဋ္ဌံကိုအမှုရာဖြစ်တိုင်းဖြစ်တိုင်းကိုသိအောင်မှတ်နေတဲ့တတိပဋ္ဌံဟာဝေဒနာ ानु ပတ္တနာတတိပဋ္ဌံဝေဒနာပူရာအေးရာနာရာတောင့်နာတင်းနာခိုင်းခိုင်းနာအကုန်လုံးကိုပြိသက်ရေတခါတဲ့အဆိုးအကောင်းတွေခံစားရင်းနဲ့အတူအကျတွေသိနေတာကိုဝေဒနာ ानु ပတ္တနာတတိပဋ္ဌံလို့ခေါ်တယ်တခါစိတ်တွေတွေးမယ်ကြံမယ်စဉ်းစားမယ်စိတ်ကူးရင်မယ်ဒီစိတ်တွေတွေးတိုင်းကြံတယ်စဉ်းစားတယ်စိတ်ကူးရင်တိုင်းမှာလည်းပဲဩငါတို့ရဲ့စိတ်ဟာလည်းစက္ကန့်နဲ့မချပြောင်းလဲနေတာပဲဖြစ်လိုက်ပေါ်လိုက်ချုပ်ငင်းလဲပဲလို့သိအောင်မှတ်နေတဲ့စိတ်တန်နုပဒနာတတိပဋ္ဌံအရာအလုံးမှာတတိပါမနေဘူးလားမြေရာကြာရနာရာစာရာထိရာကြာရာစဉ်းစားစိတ်ကူးရမှလည်းပဲတတိလေးနဲ့အရှိသုံးပြီးတော့မှတ်လိုက်တဲ့အခါကျတော့ဓမ္မ ानु ပတ္တနာတတိပဋ္ဌံဒီတော့မြတ်စွာဘုရားဟောထားတဲ့တတိပဋ္ဌံတရားဆိုတာကာယဝေဒနာစိတ်ဓမ္မအရာ၄ပါးလုံးမှာပြိဋ္ဌာန်အကုန်လုံးမှတ်ရမနေဘူးလားဒီတော့ပြိဿတတိပဋ္ဌံဆိုတဲ့အတိုင်းပဲပေါ်ရပေါ်ရပြစ္ဆုတ်ပံတဲ့တဲ့လေးရှုပြီးတော့တတိပဋ္ဌံတရားနဲ့မှတ်လိုက်တဲ့အခါကျတော့ခတ်တယ်ဆိုတာရှိသေးရဲ့လားအမလေးရှင်းနေတာပဲကိုယ်အမူအရာဖြစ်တိုင်းမှာကောင်းစွာသိအောင်မှတ်ရပြီးခန္ဓာကိုယ်ကြီးကိုယ်တော့ကိုယ်တယ်ဆန်းတော့ဆန်းတယ်ကြွားတော့ကြွားတယ်နှမ်းတော့နှမ်းတယ်ခြားတော့ခြားတယ်ကဲသူ့အရှိအတိုင်းပြိဿကြီးမှတ်နေရတာခတ်တယ်လားဟုတ်ဝေဒနာတွေပူလာပြီးအေးလာပြီးဆိုတော့ခန္ဓာကိုယ်ကြီးမမှတ်နေတော့တဲ့ဝေဒနာထင်ရှားနေတော့ပူတာကိုပူတယ်မှတ်လိုက်စမ်းအေးတာကိုအေးတယ်မှတ်လိုက်စမ်းအားကြောင့်မှတ်ရတယ်ပူနေတဲ့သဘောတရားဟာလည်းမမြဲဘူးချုပ်ပြောက်ပျက်စီးသွားလိမ့်မယ်အစ်စ်ပေါ်တဲ့ရုပ်တွေပေါ်လာလိမ့်မယ်ဆိုတာသိအောင်မှတ်ခိုင်းတော့ကဲဝေဒနာထင်ရှားရင်ဝေဒနာမှတ်กว่าဆိုတော့ဒီတဲ့အလိုက်အထိုက်မှတ်ရတဲ့တရားရှိပါအောင်မလားအားဝေဒနာမတက်ခင်စိတ်တွေကတွေးမယ်ကြံမယ်စဉ်းစားမယ်စိတ်ကူးရင်မယ်အိမ်ပြန်ရောက်မယ်ဈေးပြန်ရောက်မယ်ယုံပြန်ရောက်မယ်ပြိဿယအကုန်လုံးသွားကြရသွားဝေဒနာတွေမထင်ရှားဘူးရုပ်ကြီးမထင်ရှားဘူးစိတ်ထင်ရှားနေတယ်တဲ့ဒါကြောင့်မင်းစိတ်ထင်ရှားရင်စိတ်ကိုပဲမှတ်ပါတဲ့ကဲစိုးအတင်းမှတ်ခိုင်းတာပါလား
သဘောတရားတွေပေါ်လာရင်လည်းသူ့သဘာဝအတိုင်းမှတ်လိုက်ပါဆိုတော့ပြိဿတွေမြတ်စွာဘုရားခေါ်ထားတဲ့တတိပဋ္ဌာန်တရား၄ပါးသည်မြတ်စွာဘုရားမိတ်လိုက်တဲ့တတိနဲ့ပြည့်စုံအောင်နေကြဆိုတဲ့စကားနဲ့တစ်ထက်တည်းကြမသွားဘူးလားအဲ့ဒါပဲဒါကြောင့်အာလုံသောဒုရဂဓမ္မပေါင်းသူတော်ကောင်းဤမမေ့လျင်နိဗ္ဗာန်လမ်းကြောင်းပေါ်မှာနေတိုင်းရောက်နေပါれမိနေတဲ့ဆိုရင်တော့သုတ်တန်သွားတဲ့လမ်းကြောင်းပေါ်ကိုနေတိုင်းရောက်နေပါれကဲမိနေတော့ဘယ်ကိုသွားနေတာသုတ်တန်ဆိုတာလူသေးတွေထားတာလားလူရှင်တွေထားတာလားကဲပရိသတ်လူသေးဆိုတာဘာကြောင့်ထားတာလဲလို့မေးရင်အဲ့ဒီလူသေးအလောင်းကြီးဟာတန်ဖိုးရှိသေးရဲ့ဟုတ်သမတန်းကနေသရောင်းစားဒီကြိုက်တဲ့လူသေးပြိတ္တိကြိုက်တဲ့နိုင်ငံမှာဒီပေသွားပြီဆိုတော့လူတယောက်ဟာတန်ဖိုးရှိသေးရဲ့လားမရှိပါဘူးဗျာဒီအလောင်းကြီးကိုပြိတ္တိဘသူကများချင်းနှုံးလို့ဆိုအိမ်ပေါ်မှာအပုတ်ခံပြီးတင်ထားမလဲတင်မမလားအဲတော့လူသေးဟာတန်ဖိုးမရှိတော့လို့သုတ်တန်ကိုသွားပို့ရတယ်တဲ့အေးမိနေတဲ့လူဟာပြိတ္တိအပမတ္တာနမိယံဒီရေပမတ္တာယထာမတ္တာမမေ့လျော်တဲ့ပုဂ္ဂိုလ်တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာဒီဘဝဒီကန္နာသေဆုံးသွားပေမဲ့ဘဝတန်တရာမှာမသေတော့တဲ့ပုဂ္ဂိုလ်တွေဒီဘဝမှာသေသွားတယ်လို့ပြောရပေမဲ့မမေ့တဲ့တတိနဲ့များယုတ်တရားနန္တရားကိုရှုပွားသွားတဲ့သူတော်ကောင်းဟာပြိဿဘဝတန်တရာမှာသေရတဲ့ဘဝတွေနင်းမသွားဘူးလားနေသွားပြီသောတာပန်ဖြစ်ရင်ပြိဿရေခုနှစ်ဘဝပဲကြံတော့မယ်ဒီခုနှစ်ဘဝတော့မှတဘဝတည်းနဲ့ပြီးသွားရင်လည်းပဲတဘဝတည်းနဲ့ပြတ်မသွားဘူးလားဟောတက္ကရာကံဖြစ်ရင်တော့တစ်ချိန်ပဲလာတော့မယ်အနာကံဖြစ်သွားရင်โอเคပြီးသွားပြီအာယန္တာဖြစ်သွားတော့ဘာမှမကြံတော့ဘူးဟုတ်တယ်မို့လားဒါတော့မမေ့တဲ့ပုဂ္ဂိုလ်ယုတ်တရားနံတရားရဲ့အကြောင်းအကျိုးအဖြစ်အပျက်ကစပြီးတော့မဉ္ဉံပူဉ္ဉံတန်အောင်သိအောင်ရှုပွားလိုက်တဲ့ပုဂ္ဂိုလ်အတွက်ပရိသတ်ရေနမိယံတိဒီဘဝသေသွားပေမဲ့ဘဝတန်တရာမှာသေပါဦးမလားသေတဲ့ဘဝတွေတူမသွားဘူးလားယေပမတ္တာယထာမတ္တာတချို့တချို့သောပုဂ္ဂိုလ်တွေကြတော့ဒါနသီလလေးနဲ့သာပြောနေတတ်တယ်ဘာဝနာတရားပွားများဖို့မိနေရတဲ့တတိပဋ္ဌာန်တရားပွားများဖို့မိနေရတဲ့အခါယထာမတ္တာတဲ့အသက်ရှင်နေပြီမဲ့သေးနေတဲ့လူကြီးနဲ့အတူတူပဲတယ်ဖယားဟောတာနော်ပရိသတ်အသက်တော့ရှင်မနေဘူးလားရှင်ပါပါဘာနဲ့တူနေလဲသီလနေတဲ့လူဟာပြိဋ္ဌာန်ရေဒါနပြုနိုင်သေးရဲ့လားပြုနိုင်ပါဘူးသီလစောင့်တည်နိုင်သေးရဲ့လားဘာဝနာပွားနိုင်သေးရဲ့လားဒီယုတ်တရားကြီးကိုလူတွေကတန်ဖိုးထားသေးရဲ့လားမထားတော့ဘူးဒီအတိုင်းပဲပြိဋ္ဌာန်ရေအသက်တော်ရှင်းနေတယ်တချို့ဒါနကောင်းမှုလောက်တော့မပြုဘဲမေ့နေတဲ့လူတွေမရှိဘူးလားရှိပါတယ်ဗျာဒါနမေ့ပြီဆိုမှတော့သီလရှိပါအောင်မလားရှိပါဘူးဘာဝနာပွားများဖို့စင်အောင်စင်လာမှာအေးပြိတ္တိအဲ့ဒါကြောင့်မြတ်စွာဘုရားကဒါနလည်းမပြုသီလလည်းမစောက်တိဘာဝနာလည်းမပွားများပဲနဲ့လူပြည်မှာအသက်ရှင်နေတဲ့မြင်တာကတော့အသက်ရှင်နေတဲ့လူရှင်ကြီးလို့ထင်ရပေမဲ့ခုနကလူသေးကြီးဒါနသီလဘာဝနာမပြုတာနဲ့အတူတူဖြစ်လို့အသက်အရှင်လက်လက်ကြီးနဲ့အိမ်မာနေရင်သေးနေတာနဲ့အတူတူပဲတဲ့ကဲပြိတ္တိဒါနသီလဘာဝနာမိနေတဲ့ပုဂ္ဂိုလ်ရှင်နေတာလားသေးနေတာလားအဲ့ဒီပုံကိုနေနေတာအိမ်ပေါ်မှာလားသုတ်တန်မှာလားအဲ့ဒါပဲတဲ့ပြိဿဒါကြောင့်အသက်ရှင်နေပေမဲ့ဒါနသီလဘာဝနာတရားကိုပြုရမှကျင့်ရမှမိနေရတယ်ဆိုရင်တော့အိမ်မှာနေနေပေမဲ့သုတ်တန်ပေါ်မှာနေနေတာနဲ့တူပါတယ်အသက်ရှင်မရှင်ညာတော့လည်းပဲသီနေတဲ့မသာကြီးလိုပါပဲတဲ့ဒါကြောင့်တို့ပြိဿမိလျင်ဟာတဲ့သုတ်တံမိနေတဲ့ပုဂ္ဂိုလ်ဘယ်မှာရောက်နေတာလဲအေးဒါကြောင့်မြတ်စွာဘုရားကအဲ့ဒီလောက်ကိုအပမာဒတရားကိုတန်ဖိုးထားပါတယ်ဒါကြောင့်အာလုံသောဒုရဂဓမ္မပေါင်းသူတော်ကောင်းနေဒီကနေ့မြတ်စွာဘုရားနိယတာပြာဒိခံတော်မူမယ်မနဗံရောက်လာမယ်ကဆုံလာပြီနေမြတ်စွာဘုရားလုံမဏိတမောအင်းညင်းတော်မှာပွားမြင်တော်မူခဲ့တဲ့မဟာသက္ကရေ68ခုနဲ့ကဆုံလာပြီနေဩနာကြောင့်မသခင်ဘုရားရှင်ကိုတော်မြတ်ဗောဓိမံတိုင်မှာဘုရားပြည့်စုံမှုခဲ့တဲ့မဟာသက္ကရတရားသုံးခုနှင့်ကဆုံးလာပြီနေအနောက်ဆုံးလောကလူသားအလုံးတို့ကိုအမြတ်ဆုံးတရားများကိုမိန့်ကြတော်မူပြီးတဲ့အချိန်သတ္တော80ဝါရော45ဝါရတော်မူတဲ့အချိန်
ကိုယ်သေးနာယုံပြီမန္နာမင်းတို့ရဲ့အင်းရင်တော်အလယ်မှာဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်ဝင်ဆန်းဆက်သိမ့်လို့နိဗ္ဗာန်ကိန်းတော်မူခဲ့တဲ့မဟာသက္ကရေ148ခုနှင့်ကဆုံလပြေလို့ခေါ်တဲ့နေဒူးနေမြလေးရဲ့ပေါင်းစုံတဲ့ဟောဒီလွမ်းပွဲကျုံတဲ့ကဆုံလရဲ့မနဖန်လာပြေနေမှာဘုံတော်ချောင်းပါသခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့အနန္တဂုံတော်အာယုံပြုကြကုန်လျက်ပရိဘောဂဇေဒီထိုက်တော်မူတဲ့ဘောဓိပင်ကြီးကိုအေးချမ်းအောင်ဤမြတဲ့ရေစင်းရေရင်နဲ့သွန်လောင်လို့ပူဇော်လိုက်သလိုပဲမိမိတို့ရဲ့ဘဝတန်တရာတခွင်နဲ့ကကိန်းလာတဲ့လောဘဒေါသမောဟမာနဆိုတဲ့ကိလေသာအငြိအကျဉ်းအပြစ်ပေတွေကိုကာယဝေဒနာစိတ်ဓမ္မသတိပဋ္ဌာန်တရားရည်စင်ရည်အေးဖြင့်စေကြောကြကုန်လျက်အငြိမ့်တဲ့အေးတဲ့ဖြင့်တဲ့နိဗ္ဗာန်ချမ်းသာကိုဒုံမီသင်္ဍာရမပေါင်းသူတော်ကောင်းတို့သည်ကောင်းစွာမသွေရောက်ရှိတော်မူနိုင်ကြပါစေကုန်တည်းကဲပရိသတ်ဒါကြောင့်နောက်ဆုံးစကားဆိုတာမမေ့ပါနဲ့တဲ့ဟုတ်လားမြတ်စွာဘုရားရဲ့နေဒူးနေမြတ်ဒီကိုမမေ့အပ်သလိုမြတ်စွာဘုရားရဲ့နောက်ဆုံးစကားလေးကရောမေ့လို့ရပါမလားဒါကြောင့်မမေ့တဲ့အာလုံးတော်သူတော်ကောင်းနေမြတ်စွာဘုရားကိုရည်စင်ရည်အေးနဲ့လောင်းဖို့ပူဇော်ဖို့မမေ့သလိုပဲတရားရည်စင်ရည်အေးနဲ့ကိုယ်နှလုံးသားကအပူကိုလောင်းဖို့လည်းမမေ့ကြပါစေနဲ့လို့ဦးဇင်းတို့တတိပင်းရင်နဲ့ဒီကနေ့ညတော့ပါပဲဟုတ်လားဒေသိတံသုတဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသထာသာရောတိယနာလာကြပါရဲ့အများတကာဓမ္မပေါင်းသူတော်ကောင်းတို့ဒုံမီတင်တကာဓမ္မပေါင်းသူတော်ကောင်းတို့သည်သုတဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသူတအပြာပြာကိုပြည့်စွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီးဤတန်ဒီကံအထံတော်မှဒေတိတံတဆင့်ခံကားဟောကြားအပ်သောဣမံဓမ္မဒေသနာမျက်ရည်ကြာကနာကြားလျရသည်နောက်ဆုံးစကားတရားမြတ်၏အမည်ပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယုံသိနာကြကြကုန်ပြီးသည့်ဖြစ်၍အဘိနန္ဒနာစေတနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတနာဟောရီကိုယ်တော်မနဗံလာပြီနေရောက်မယ်နေကြမှာဟောရမယ်တရားအောင်မလေးဒီနေ့ငါတို့ရက်ကွာမှာဟောသွားပြန်ပြီလို့တရက်ကြိုပြီးတော့ကြိုပွိုင်ပြီးဟောခဲ့တဲ့ကိုတော်လေးကိုအပြစ်တည်းတင်မနေကြပါနဲ့မနဗံလို့ရမယ်အချိန်အမိအတွက်ဒီကနေ့ညကတတိပေးလိုက်တဲ့ငါတို့မနဗံမှာတန်ဖိုးရှိအောင်ပူဇော်ရနိုင်ပြီလို့စိတ်ထဲမှာမနဗံအတွေ့ကြိုရင်တွေးလို့ဝမ်းမြောက်ဝမ်းသာပီတိလေးပဲဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုမာသထာသုံးချိန်သုံးဝါနှုံမြတ်ဟာ၍ကောင်းစွာမသွေကျွင်လိုက်ကြလီကုန်ရသည်